ကာသနာရောတိမထောက်သားရမှာသတ္တဝိနိဘောဇာတတိထောက်တော်ရပုဒ်ဆက်တစ်ခုနှင့်သံဃာကြီးရောစတေယံဇံကုန်တိုင်းရှိသည်ကမြုပ်တယ်ညမြင်းသောစတိယကိုပရမညာစီမိသားစုရိပထမကျင်းချင်းပါပြုလုပ်အပ်သည့်ခြေရဝါဒအထူးတရားပွဲဝင်ဟောကြားအပ်သော သန္ဓေမူနာယူရမည်သူတို့တရားဒေသနာတော်ဒီကနေ့ညတော်သွေခန္ဓာကိုယ်ရှင်ဘုရားသခင်ရှင်အမြတ်ဘုရားဤမဟာကရုဏာကုံကိုအာရုံပြုကတိပြုခွဲဆိုအပ်သောဝရဏကနာမအာဒိတဓမ္မကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောဂကသောတိဟိတိအတ္တမေယံကာလံကရုဏတော်တိတုကရာတိ ເຫຣັງກະໂດລໍກາວິດາຍະນາໂທນະໂມມະຫາການຸນິກັດຕະອັດຕະຍະນາໂທວິນິຍະຍະສາທະກະວາອິຊັນອາສີບາລະລະຕົງດະກົມມອງຄະຕະພິນາຄະອະຍິນຍາຈິນຊະໂນຍະມະຍາດີ သဘာဝတိဟိတိဂေကဝအေကွဲ့တိချာတို့ဖြင့်တော်လဲအဘယ်နေယံရေတဲ့တိုင်းသာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလံလေးအပ်ခြင်းသိမ့်နေကဝရှိကြသောကာလကတော့လောကဟိတယသတ္တလောကဤအကျိုးစီးပွားအလောကပတိတကယ်ရာနိယောသံတဲ့ခြင်းလဲအင်္ဂါ ဒိဋ္ဌာချိမာသမိတာနှင့်တထာသမိဆွေမြည်ဤဟုစေတိထဝေငါသက်အစုအလုံးခဲရသောဘုရုဘုရောနောဘယံရှိယာဤတံကျုပ်ကိုအာထုတော်မူရသည်ဖြစ်ဖြစ်ခေရလက်ရှိမြေလုံးအသက်ဆုံးရဲ့ဇလုံးစေဝံကိုရောဤပြမညင်းတို့ကတောဘဝတဏ္ဍာချိန်ပညာစွာရောက်တော်မူခဲ့ရအရှာလိမ့်မည် မဟာကရုဏိကသတ္တဝါမြာယံဝေသာကေလုသနာချက်ကေမဟာကရုဏာရှင်ဖြစ်တော်မူသောသန္တနာသတ္တဝိညာဉ်များစွာသတ္တဝါဤချမ်းသာစီးပွားလွန်လာကြောင်းတာကိုပေါင်းခါသဖြင့်နာထအပညာထွေးရှင်တော်မြတ်တရားအားနမောယသိကြောင်းပြောင်းမှန်လျော်ဖြင့် ကရောယောဇုရှိခိုးခြင်းသည်အတုဘဝတုစင်စစ်သက်ဖြစ်ပါစေတည်းသာသနာ့ဘုရာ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 း
Cambodia se ha oído a Juana. Cambodia se ha oído a Pedro Sissen Chi. Ahí se ha oído a Yamana y Namanda y en su barrio de los ingleses en el pack. El subordinado de la vida se ha oído en su barrio, se ha oído a Bambang. อินทรีย์ตันนี่อินทรีย์ตันนี่เจ็ดนี่เนี่ยเสียรอเบสิกสัจจีนี่อินทรีย์ตันบาลุโกโรตะโกมะทาตะเจโกโกะบาลุโกโรสุราเวจิเนาะไอ้เสียรอจิเจอได้แต่สกาเนี่ยหาตาเสียอนุปังโกรอปัญญาสุราตะนี่เนี่ยตะนี่ต้องอย่างเนเรล่ะนะปัญญาเวจิ ปัญญาสรายุวะตะจี้ตัวเลยสรามีตะนี้อัตถิเนี่ยตะนี้อติเนี่ยตะคุยะดีกว่ามาปัญญาไม่เต็งเกวุโซเลยเช่นดาวะปูอยู่แต่ก็ไม่ใช่หรอกดีกว่าเต็งไล่ได้ปัญญาหาออนไลน์ขึ้นป่ะเนาะปัญญาไม่เต็งเนี่ยปกโกก็ดาวะจะปูอยู่ก็ เจ้าก็เราหมอบผู้เวรัญปัญญาเต็งท้าได้ปกติอเลรัญเจ้าผู้เลยว่าได้อเลรัญปัญญาเต็งท้าได้ปกติอัจฉันเจ้าผู้เลยว่าได้อัจฉันปัญญาเต็งท้าได้ปกติอะไรอยู่นี่ก็สิที่ตะกะดูปัญญาเลยว่าได้จောက်ไปเลยเลยเอ้อนั้นเลยตอนนี้ก็ขี้ก้อนนี่ได้เฉยๆดีกว่าเต็งท้าได้ปัญญานี่น้องบ่อ่ะมาปูเลยกูผู้ชื่อเลยคือสุด เจ้าก็เราหมอบผู้ดำรู้อนาถรันตุรันเนี่ยได้ได้ปัญญาสรว่าก็ล่ะครับเอ๊ะแล้วอย่างว่าลูกปัญญาสรว่าอัตถ์ชี้ดีชื่อเสียงแล้วดีชื่อเสียงชี้ผู้เลี้ยงได้ใจอ่ะมั้ยปารมีสรว่าได้ดีรู้ชี้ผู้ว่าตัวเราปารมีนี้ได้ล่ะมั้ยลูกเปล่าพี่แล้วดีใจนี่แหละปู่ ปารมีก็ตัวตัวเตยตี้ยินน่ะโดยยาเย็นล่ะแต่ก็อ้อมไม่รู้ล่ะไม่รู้เนาะเตยตี้ก็ตัวอีเตยเก่งก็ตี้ดียินก็ยินน่ะเลยเป็นปารมีก็ก็ไม่ชี้เว้ยเนี่ยตัวก็ดียาล่ะมาไม่เข้าครูเอ๊ะปัญญาปารมีเนี่ยปัดได้ไปแล้วมาตาเสียเลยคือว่าทีนี้ขึ้นมาปัญญาฐานะสุดแล้วปัญญาโหยีสุธิแล้ว ปัญญาเต็มผู้อาภิรัตน์นี่ผู้ปัญญาดานะผู้ขอได้อธิกะไม่ชะละอูจูไม่เป็นผู้รู้สุโลทุกข์ท่องอกุเวชิตุระวะปัญญาจองอองสุภิแล้วสิทธิ์สึกาท่องปั้นเนี่ยปุคคะหนองบวชยาวฤทธิ์กูปัญญาเต็มใจให้ด้วยท่องกูไปมาอดีตรู้เลยอย่างปัญญาตัดผู้บ่ฮู้กู ปัญญาอเวทเท่ากูกุตุโลเองปัญญาอเวทเท่ากูเวขึ้นเลยยันก้องเย็นเนี่ยต้อเย็นเนี่ยส่วนดีกว่ามาเตียนแต่เจ้าเมษสอบยากมหาปัญญาตองตะนิกะปฏิปทาลูกขอได้ชี้มาแล้วปัญญาผู้ชื่อเสียงได้อัจฉริยะสรว่าโรงเนี่ยปัญญาชื่อปกติผู้ชิงกับผู้ชินเตีย ตัวมุ่งดูสุดเลยเนี่ยดูบ่ไปเอาดีเลยขาดจ้าถ้าก็ไปดูคนเราเนี่ยอภิชีเลยที่ยากก็ไปดูน้องอภิมุขอภิเกณฑ์เนี่ยที่ยากสุดแล้วไปดูน้องถ้าก็รู้เส้นเนี่ยหาละถ้าก็ไม่รู้เส้นเนี่ยหาละแต่ที่ที่เชี่ยนี่สุดสั้นเลยละมีเงี้ยไม่อยู่กันมาเจียนยาบารมีสิทธาเขาเล่าเนี่ยยันจีเลยสุดละ เอเดนุเวปัญญาชีปกุริชันชิงกะเลลาเมญญานะปัญญาชีจองเลยเอเดนะมะโลปัญญาบารมีปัญญาบารมีเนี่ยဆိုပြီးတော့ကိုယ်ကိုယ်တိုင်လောကမှာပြင်းလို့သူတစ်ပါးကိုအားပေးယူပေးတဲ့ပုဂ္ဂိုလ်ကနောက်ဘဝလည်းကိုယ်အားပေးခံရရုံပဲဖြစ်မယ်အတွင်းကပညာဓာတ်ခံတာတော့ကောင်းမှာပေါ့ဒါဟုတ်အတွင်းပညာဓာတ်ခံကောင်းရင်လို့ရှိရင်ဒီဘဝမှာသင်ရမယ်။ มีอะไรสุสานอะไรดีดายอะไรเอ้ามาตะเกียปัญญาบารมีสิบบาทนั่นแหละโหลุกกงโลกีมะเวโหอนัตตมะอะเยชิเลยเนาะกันเตยสรว่าตูราโหอยู่ไปแล้ว
ကောင်းပြီမွန်စင်မင်းရတာတို့ပညာပါရမီပညာလိုက်စားထားတဲ့ပုဂ္ဂိုလ်ကြောင့်ထူးခြားတဲ့ပညာအကြီးကြီးတွေရပြီးတော့တဏ္ဍာန်ပုဂ္ဂိုလ်တယောက်ကနေပြီးတော့အမတ်ကြီးရလူရပညာရှိဆိုတဲ့အမည်နဲ့အမတ်ရတွေ့ရပါဘူး။ဒါနဲ့သမိုင်းမှာမှတ်သားဝယ်တဲ့စန္ဒမုနာယူရမဲ့ကုလလူပုဂ္ဂိုလ်တို့ပဲ။အဲကျေသူတိတတ်တဲ့နေရာနဲ့ပတ်သက်လာလို့ရှိရင်သံဃာ့လာယူရမယ့်သူရဲ့ကောင်းတယောက်ကပြည့်ရခက်မှာပေါ်ပေါက်ခက်ကိုလဲပြည့်ရခက်မှာငါးသိရှင်ကျော်စွာငါးသိရှင်ကျော်စွာတဲ့ကသူ့ရဲ့ညီဝန်ကိုဖြစ်တဲ့စကိုင်းမျိုးကအသင်တရားစောင်းရုံးတွေကိုလုံးချင်ပြီးတော့စကိုင်းကအာသာတိုင်းရဲ့အဲ့တော့အာနာသိဉ္ဇဉ်ကိုသူ့ရဲ့လူယုံတော်မခင်ယုံဆိုတဲ့လူကိုတတ်ခိုင်းလိုက်တတ်ခိုင်းလိုက်တဲ့အခါကျတော့မခင်ယုံကတော်ရမှာပုံအောင်ပြီးအခွင့်အရေးကိုချောင်းနေရတယ်။သုံးရက်တာချင်းစားရဘူး။ခွင့်ရရတယ်။အဲ့ဒီလိုတော်ရမှာပုံအောင်ပြီးချင်းစားရတဲ့အချိန်သုံးရက်ကြောင်းမှာအသင်္ကေယသောယုံနေကမဟာဂိရိဓာတ်ကိုကျင်းနေနောက်ကျင်ထားတဲ့သမင်းကိုတွေ့တော့အဲ့ဒီသမင်းကိုစားလိုက်စားပြီးအဲ့ဒီနေရမှာပဲအခွင့်အရေးရလို့လမ်းထဲရှိအောင်ဝင်အသင်္ကေယဆောင်းရင်အိတ်တဲ့သံတော်လေးကိုရောက်အောင်ပေါပေါရရပြူအောင်ဝင်သွားနိုင်တယ်။တန်ရံဓာတ်ကိုထုတ်ပြီးတော့အသင်္ကေယဆောင်းရင်မင်းကိုလှုပ်ကြံတယ်လို့လုံးလိုက်တဲ့အချိန်မှာသူ့ရဲ့ခေါင်းထဲမှာဘာပေါ်လာလို့ဆိုအေးသုံးရက်ကြည့်ပြီးချင်းမင်းစားရတော့ဒါချင်းမင်းနိုင်ဟောဒီမင်းတရားအသင်တရားစောရုံးရဲ့လက်တင်ထားတဲ့ချင်းမင်းကိုငါစားလိုက်ရသူကငါရဲ့ချင်းမင်းရှင်ဖြစ်နေပြီဟောစဉ်းစားတာချင်းယေရှုတိတဲ့သင်တရားစောရုံးကသူတွေးတာတော့မဟုတ်ဘူးမဟုတ်ဘူးပဲသင်တရားစောရုံးနဲ့လက်တင်ထားတဲ့ချင်းမင်းကိုစားရတာကငါရဲ့ချင်းမင်းရှင်ဖြစ်သွားပြီမတတ်ချိုက်ဘူးသမင်းရှင်ဆိုတာမပြတ်ပါတတ်ဘူးစဉ်းစားဖို့ရတယ်သူစဉ်းစားပုံကတော့တစ်ခါတိုက်ချင်းအလွန်အန္တရာယ်များတယ်သူအသက်ကိုစွန့်ပြီးတော့စဉ်းစားရဒီကိစ္စအကယ်၍သာအသင်္ကေယဆောင်းရုံးမဲကိုမလုပ်ချင်ငယ်ဘူးဆိုလို့ရှိရင်သူအသက်ခံရမယ်သို့သောအသက်ခံရတဲ့အသက်ခံရတဲ့လေသမင်းရှင်ကိုတော့ငါမပြတ်ပါဘူးသူတို့ငါရောက်တယ်ဆိုတဲ့တဲတော်ကငါရောက်တယ်ဆိုတဲ့အချိန်မှန်နေတယ်အသင်္ကေယဆောင်းရုံးနဲ့ကိုင်တဲ့ဗရမညာစီတဲ့တန်တဲ့ဓာကြီးကိုသူယူလာခဲ့တယ်အသင်္ကေယဆောင်းရုံးကိုတော့မတတ်ခဲ့ဘူးအေးတန်းကြီးပြန်ရောက်သွားတဲ့အခါကျတော့ကျော်စွာမင်းကမေးတယ်ဘယ်နဲ့လဲငါခိုင်းလိုက်တာပြီးခဲ့လားလို့ဆိုတော့ပြန်ပြောပြန်ပြီးတော့သံတော်ဦးတင်တယ်ဒီလိုလိုပဲသူမျိုးသားရတော့သင်္သာလို့သင်ရှင်ဖြစ်ဒီအတွက်ကြောင့်သူလောက်ကြံပါဒါပေမဲ့လို့သူ့ရဲ့သနောအနိမရောက်လို့ဘာဒီမှာဓာတ်ကိုဆက်ပါတယ်လို့အဲ့လိုရဲရဲဝုံးပေါ့သမင်းရှင်ကိုမပြစ်မောင်းလိုက်တဲ့ကျေးဇူးတည်တဲ့ရခင်ယူတဲ့အာမြတ်ရာဇဝင်မှာချင်းချောက်ပေါ်ခဲ့တဲ့သူ့လိုလူတွေပဲတန်ခိုးနိုင်ရောဟုတ်ကဲ့ပါတော့လောလောကူနဲ့ယေရှုကန်တတ်ကြတယ်ဟောအဲ့တော့သူကတော့ယေရှုကိုရှာကြံပြီးတော့တင်တတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ဘာသိရှင်ကျော်စွာမင်းကလည်းစိတ်ကောင်းတဲ့လောကောင်းရှိတဲ့မင်းကြီးအဖြစ်နဲ့စဉ်းစားတယ်။ဟောမတ်ကျော်ဟာသမီးလေးသူတို့စားခဲ့ရတာလေယေရှုကြည့်တတ်တယ်ဆိုလို့ရှိရင်ဒါကသူ့ကိုလာလာရင်ဒီနေ့လည်းသမင်းကြွေးနေတဲ့ပုဂ္ဂိုလ်ကငါကျေးဇူးနဲ့တိမာပဲလို့ဆိုပြီးတခင်ညိုကိုတံခိုးကြီးကြီးထားပြီးတော့ညာလူတွေကောင်းမြောက်စားပေးလိုက်သေးတယ်။ဒါပြန်လာတိုင်းမှာချင်းရှားခဲ့တဲ့သူ့လိုလူတွေပေါ့နော်။အေးအများကြီးပဲရှိတယ်ပေါ့။ဒီနေရာမှာရိုးသားပြီးတော့ရှင်းစားလို့သံဃာ့ကြားရမယ့်ပုဂ္ဂိုလ်များကဘုရားမြတ်စွာလက်ထက်တုန်းကပေါ်ပေါက်ခဲ့ခဲ့တယ်။ယောသားကျောသားတို့ကြီးပွားအောင်မြင်သွားတဲ့ပုဂ္ဂိုလ်တွေလောင်များစွာရှိနေတယ်။ဒီပုဂ္ဂိုလ်ကတော့ထူးခြားတဲ့ပုဂ္ဂိုလ်များဝင်နေတဲ့ဘုရားမြတ်စွာလက်ထက်မှာမှတ်တမ်းတင်ခံရတဲ့ပုဂ္ဂိုလ်ပေါ့။က
သူကလည်းမတန်းတင်ခံရတဲ့ပုံစံတွေမှာရောင်ရားစွာရှိတယ်နော်။အားအားစားတဲ့မှာလည်းစီးပွားရေးနဲ့ပတ်သက်ပြီးတော့ထူးချွန်တဲ့ပုံစံပြောမတန်းတင်ရမ်းစုရတဲ့ကြည့်သတ်မှာပါတဲ့ချက်တွေတစ်ခုအရင်ပြုပြီးစီးပွားထုတ်တဲ့သွားတဲ့ပုံစံဒါလည်းပဲမတန်းတင်ရတဲ့ပုံစံတူပဲလောကမှာသံဃာနာယူပြီးတော့အထူးယူရမယ့်ပုဂ္ဂိုလ်ကြီးကြောင့်များစွာကိုယ့်ရဲ့ကောင်းခြင်းချင်းမှာပေါ်လာတတ်တယ်တဲ့ပေါ်လာတဲ့အခါမှာဒီဒီကိုယ်တိုင်ကသင်္ကန်းစာယူပြီးသူ့ပုဂ္ဂိုလ်မျိုးကိုအထူးယူခြင်းတော့ဘို့ပေါ့ဓမ္မရေးရတဲ့ပတ်သက်ပြီးတော့လည်းအထူးယူခြင်းတော့ရမယ့်ပုဂ္ဂိုလ်ကြီးကြောင့်များစွာရှိရတယ်ဆိုပါစို့ကလောင်းရင်းစိတ်ဓာတ်နဲ့ပတ်သက်လာလို့ရှိရင်အထူးယူရမယ့်ပုဂ္ဂိုလ်စေတဝါရနဲ့ပတ်သက်ပြီးတော့တိက္ခာပုစွမ်းအားစေတဝါရအကြံကကောင်းလို့အရာရာလိုရှင်ဆိုင်ရဲတဲ့ပုဂ္ဂိုလ်မျိုးရှင်ပုံနာလိုပုဂ္ဂိုလ်မျိုးကသံဃာတိုင်းယူရမဲ့ပုဂ္ဂိုလ်တူပဲပုံလုံးဝါရတောက်မှတာတဲ့ရှင်ပုံနာဆိုသူကသူ့နာပရဏတ်တိုင်းကသက်သာပြားကံချင်းကပြီးတော့အရှင်များတဲ့တပည့်တော်ကိုဩဝါဒလေးအချင်းချင်းပြောပါလို့ဆိုတော့ဆက်တော်ပြားကဒါကိုပြောတော့ဆိုရင်အချင်းချင်းကလည်းနန္ဒီဒုက္ခကမူလံမဲ့အတွေ့အကြုံတွေဆိုတာဒုက္ခရဲ့အကြောင်းရင်းအရင်းအမြစ်ဖြစ်တယ်ဆင်းရဲဒုက္ခဘယ်ကလာတာလဲဆိုရင်ပေတာမှုတဏကလာတာအဲ့ဒါကြောင့်လို့ပေတာမှုတဏမဖြစ်စေနဲ့ရစီကမြင်ပြီးတော့လဲတွေ့တာမှုမဖြစ်စေနဲ့နားကအတန်းကြားတဲ့အာယုံပေါ်မှာလဲတွေ့တာမှုမဖြစ်စေနဲ့နှာခေါင်းကအနံ့ရပြီးတော့လဲတွေ့တာမှုမဖြစ်စေရှာနဲ့အရသာခံပြီးတော့လဲတွေ့တာမှုမဖြစ်စေခန္ဓာကိုယ်နဲ့ချီးတွေ့ပြီးတော့လဲတွေ့တာမှုမဖြစ်စေနဲ့တဲ့အာယုံတွေပေါ်မှာတွေ့တာမှုမဖြစ်စေဒါပြလို့နန္ဒီမြစ်တဲ့တွေ့တာမှုဆိုတာဒုက္ခကမူလဆင်းရဲဒုက္ခရဲ့အကြောင်းရင်းဖြစ်တယ်။ဆင်းရဲဒုက္ခကတွေ့ရှင်လို့ရှိရင်တွေ့တာမှုဖယ်ရှားရမယ်။နန္ဒီနိရောဓဒုက္ခနိရောဓတွေ့တာမှုချုပ်ငြိမ်းသွားရင်ဆင်းရဲဒုက္ခငြိမ်းမှာပဲလို့လက်ဆောင်များကဆုံးမအောင်အတူလေးပြည်လိုက်အလုံးမဆက်ကောင်းလို့ဆုံးမအောင်ပုံတော်ပါတာတော့ဒီနေရာမှာရှင်ဘုံသားရဲ့စိတ်ဒီသဘောနာဟာတော့ကောင်းမလဲဆိုရင်လက်ဆောင်ပြားကမေးတယ်။အရှိကဒီလိုသုံးမဩဝါဒယူပြီးတော့ငယ်ရသွားနေကြုံဆိုအရှင်ပြားကဒီလိုသူ့နာပြန်ကတိုင်းကိုသွားပါမယ်။မြမိုင်လောက်ဆွေးနေမှာတော့သူ့နာပြန်ကတိုင်းဆိုတာလက်တိုင်းကြောင်းလို့ရလို့ဒီလိုအဲ့ဒီဘက်ကိုယူစားအိန္ဒိယနိုင်ငံတမိုင်းတွေကတော့ဘုံဂေပြည်နယ်ဒီကနေ့ခေတ်မှာမုံဘိုင်းလို့ခေါ်တယ်မဟာရာဇာပြည်နယ်မှာသုဏ္ဏပြန္တဆိုတာရှိတယ်ဒီလိုသုဏ္ဏပြန္တကိုသွားနေမယ်လို့ဆိုတော့ညဆောင်ပြားကအေးသုဏ္ဏပြန္တကလူတွေကလူဆိုးကိုလိုက်ပြီးခေါ်တယ်အဲ့ဒီသွားနေလို့သုဏ္ဏပြန္တလူဆိုးကိုလိုက်တယ်ကမင်းကိုဆဲရင်ဘယ်လိုလုပ်ဘူးလို့ညဆောင်ပြားကမေးသိကိုဆင်းမဲ့ဆိုဘယ်လိုလုပ်လဲရှင်များတဲ့တပည့်တော်ကဒီလိုပဲစဉ်းစားပါပါတဲ့အေးဒီလူတွေငါ့ကိုဆဲယုံဆဲတာဒဲနဲ့မှမထူသေးတာတော့ပါလေသူနာပရဏတ်လူတွေကပါဇက်ပဲပါတယ်လက်မပါသေးဘူးပေါ့ဆဲယုံဆဲတာဆဲတာကိုကပ်ပါရမှလို့ဆဲယုံဆဲတာဒါကငါကဲနဲ့မထူသေးဘူးလို့ဒီလိုနှလုံးသွင်းပါမယ်ကဲဒါကြီးဘယ်နဲ့ချုပ်ပြီဆိုရင်တော့ဘယ်လိုလုပ်မလို့လဲရှင်များတဲ့သူတို့ဒီတော့ကဒီလိုတွေးပါပဲသူနာကနာလူတွေကတော်ကြပါနဲ့ငါခဲနဲ့သာချုပ်တာလက်နဲ့မရိုက်သေးဘူးဒီလိုသလုံးသွင်းပါမယ်ဒီကောင်ကြီးမင်းလက်နဲ့ရိုက်ပြီဆိုရင်ဘယ်လိုလုပ်မလို့လဲဆိုတော့ရှင်များတဲ့ဒီတော့ကဒီလိုသလုံးသွင်းပါမှာအေးလူတွေလူကောင်းတွေကလက်နဲ့ပဲရိုက်တာတုံးနဲ့မရိုက်သေးဘူးတော်ပါပဲလေဒီလိုပဲနှလုံးသွင်းတော့ဒေါသချက်ဖို့ရသူ့မှာမရှိဘူးအများအားဖြင့်စိတ်ဝေးမယ်ဆိုတဲ့အိဗယ်ကိုပေါ်ပြ
ပြည့်စေတော်တာဆံရပုဂ္ဂိုလ်တူတယ်ဘာသာသာသနာကျောင်းမှာဆံရတဲ့ပုဂ္ဂိုလ်ရှင်ပုံနာလူစိတ်ကဗရှိလို့ရှင်ဘယ်လိုဝတ်ဆောင်ရမှာလဲဘယ်လိုဝတ်ဆောင်ရမှာလဲအေးသက်တော်ပြားကဆက်နေတယ်အေးဒုက္ခရိုက်ပြီးဆိုင်ဘယ်လိုလုပ်မလုပ်ဘူးဆိုတော့ရှင်များတဲ့ဒီလူတွေကဒုက္ခတာရိုက်တာဒါနဲ့မှမဟုတ်လေကြော်ပါပြီ ဒီလိုနှလုံးသွင်းမှာမယ်ကဲဒါကိမင်းဓာတ်နဲ့ခုတ်ပြီးဆိုရင်တော့ဘယ်လိုသွင်းမလို့ဓာတ်နဲ့ခုတ်ပြီးမယ်တပည့်တော်ကိုအသေးပတ်သေးဘူးဆိုပြီးကျေးဇူးကျေးအောင်မှာပါတဲ့ဟောဈာန်ခံပြီးတော့ကိုကျေးဇူးကျေးနော်ကဲနောက်ဆုံးမှာမင်းကိုအသေးတန်းလိုက်ပြီးဆိုရင်ဘယ်လိုလုပ်မလို့ဆိုတော့ရှင်များတဲ့လက်တော်ဘုရားရဲ့တပည့်တော်ကတွေကမှာ ယုံနာဓမ္မသင်္ခါရတွေနဲ့ပတ်သက်ပြီးဝိပဿနာအသိဉာဏ်နဲ့ရင့်ကျက်လာတဲ့အခါအချုပ်ပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ပေါ်မှာညီးညွတ်ပြီးတော့ဘဝကြီးကိုဆက်ဆုပ်ပြီးတော့အဆုံးသတ်ခြင်းရတယ်ဗျာဘဝကြီးကိုအဆုံးသတ်ခြင်းရတယ်ဆက်ပြီးတော့နေလိုစိတ်ရှိတဲ့ဆိုပါလို့ရှင်ဝက်ကလေးကိုရှင်အတ္တဇီကိုရှင်ဘောဓိကာကိုဆိုတဲ့ပုဂ္ဂိုလ်ရဲ့ ယောဂဝေဒနာခန္ဓာကနေသက်နေပြီးကြောင်းသူတို့လည်းသူတို့သင်္ခေါနာနဲ့ပြီးပြီးတော့သေဆုံးကြတဲ့ပုဂ္ဂိုလ်အဲဒီလည်းဘင်းကိုသင်္ခေါနဲ့ပြီးတဲ့အချိန်ကတော့အဲဒီပုဂ္ဂိုလ်တွေကပုရုဇဉ်တွေပဲသူတို့ဝိပဿနာဉာဏ်ရင့်တန်နေတဲ့ပုရုဇဉ်တွေတရားမှမကြောက်တဲ့ပုရုဇဉ်နော်ဉာဏ်ကတော့ဖြစ်သေးဘူးအဲဒီလိုသိခြင်းလို့ ခန္ဓာကိုယ်ကြီးရဲ့ကာဝဏ်တွေကအမြဲတမ်းကြီးနေတယ်။လူတွေပြောကြတယ်ဗောဓံ။သေသွားအေးတာပဲဆိုတဲ့လူရှိတယ်နော်။သေသွားအေးတယ်ဆိုတာကုသိုလ်ကောင်းမှုရှိပြီးတော့ဝိပဿနာဉာဏ်ရင့်တန်တဲ့ပုဂ္ဂိုလ်တွေတော့သေသွားအေးကောင်းအေးမယ်ဗော။ဒါမှလူကသေသွားရင်ပုံပြဆိုးလာပါဘူး။အေးတရားရဲ့တတိသားတွေမှာတော့သေသွားအေးတာပဲဆိုတဲ့စိတ်ကူးနဲ့ကိုယ့်ကိုယ်ကိုသေနှောင်းနိုင်တဲ့ခြင်းကိုကြီ
ူးခြားတဲ့ပုဂ္ဂိုလ်တူတယ်အဲ့လိုပြိဋ္ဌာရမင်းကြီးကခေါ်လာသူကဘယ်လိုလူတော်လို့ဆိုတော့အဲ့ရသေတူကြည်ကပဲအရှင်ကြီးတူရဲ့တာဘောသူရှိခေခါကာလာတော့မှလည်းတခါတည်းရန်သောတာဝေဒနာကြီးဖြစ်တယ်။ဓမ္မပြမှာရှိလိုက်တော့ပရိယောဂါလို့ဝါယောဂါလို့အခုလေးဆိုလို့ရှိရင်ဟောလားကျန်တဲ့တုပ်ကွေးလို့ဝက်တုပ်ကွေးပတ်တုပ်ကွေးညာတုပ်ကွေးတုပ်ကွေးရယ်ကောအောင်နော် H5N1 နဲ့ပြီးရောဖြစ် H1N1 နဲ့နောက်ပြီးတော့ H0N0 ကိုလာအောင်ပြည်သေးဘူးအဲ့ဒါလို့virus ဥပ္ပမျိုးကြောင့်ယောဂဝိရဏတွေဖြစ်ပြီးကူးဆက်ပြီးလူတွေတေကြတယ်ဆုံးကြတယ်ဒီကိစ္စမှာလည်းမျိုးမျိုးပြေအဲ့ဒီတော့ကလည်းရာသီဥပ္ပမှာ virus ဥပ္ပမဖြစ်တဲ့ယောဂဖြစ်လာတော့ဟောအဲ့ဒီယောဂဖြစ်ပြီးဆိုလို့ရှိရင်ရင်ငောင်လေးတွေကစပြီးတော့တေးတယ်ရင်ငောင်လေးတွေတေးပြီးလို့ရှိရင်ဘာတွေတေးရောဆိုတော့ချက်တွေခက်တွေတေးဒီရဲ့အခါကျတော့ဘာလို့လဲအကောင်ခတိကြီးတွေပြီးနောက်ကျတော့လူတွေတွေဟောခုဖြစ်ဆိုလို့ရှိရင်တော့ဒါဘာတူလို့ H5N1 လို့ H1N1 လို့ယောဂမျိုးတွေပဲဖြစ်မှာပေါ့သိဖြစ်တော့တော့နာမည်ဘယ်လိုပေးထားလဲဆိုအဟိဝါဒသောတာအဟိဝါဒရဲ့အဓိပ္ပာယ်ကအဟိဝါဒဆိုတာအဟိဆိုတာကအဟိဝိဒမွေရဲ့စိတ်ကဲ့သို့ဝါဒလေလို့လင်းရစွာပြန့်နှံ့တဲ့ယောဂမျိုးမွေရဲ့အစိတ်ကိုပြင်းထန်ပြီးတော့လေလို့လင်းရစွာကုသတတ်တဲ့ယောဂမျိုးရှင်းညာမှာကျမ်းစာတွေထဲမှာတော့ယင်အနာလို့ဒီလိုပဲပါတယ်ပြန်တယ်အဟိဝါဒလောကယင်အနာကုသယောဂတစ်မျိုးဝိသေလို့ပြင်းထန်ပြီးတော့လေလိုလင်းလင်းညာညာကုသတတ်တဲ့ယောဂတစ်မျိုးအဟိဝါဒသောတာလို့ပြောခေါ်ခုခေတ်ဆိုတော့ဒါကုသယောဂပေါ့နော်အဲ့ဒီလင်းလင်းညာညာကုသတဲ့ယောဂဖြစ်တဲ့အခါကျကုရလက်ထိသိမရှိအိမ်မှာရှိတဲ့မိသားစုတွေသိကြအဲ့ဒီယောဂကခက်ပြင်းမှလုံးရောက်နိုင်အိမ်တယံဘောက်ကိုဖောက်ပြီးတော့ထွက်ပြေးနိုင်မှညံပြေးမှလွတ်ရောက်တယ်တဲ့ဒီအိမ်မှာဆက်ပြီးတော့နေလို့ရှိရင်ယောဂဝိရဏတွေကဆက်ဆက်ပြီးတော့ကူးလက်တယ်အဲကြောင့်မလို့အဲ့ဒီအချိန်မှာအလားတကျတစ်သေးကြီးရဲ့အိမ်မှာယောဂဖြစ်ကြတာနောက်ဆုံးမှာတစ်သေးကြီးနဲ့တစ်သေးကတော့ယောဂဆွဲဆွဲတော့သူတို့ရဲ့သားလေးအရွယ်ပြောင်သေးတဲ့သားလေးခေါ်ပြီးတော့ယောဂကူးမှဆွဲလို့အင်္ဂါသာမြတ်မထာဗေရယမံငါတို့ဂရီ40ဥစ္စာမြှုပ်ထားတယ်ရှိခိကတော့ဗန်ဒီဝရမရှိတော့ဗန်အတ္ထာရမရှိဒီကြီးလည်းပဲမြှုပ်ကြရေထွက်တော့နီးလောက်အောင်ပြင်းနေကြီးတူးပြီးတော့ရှင်ရီဝေကိုအဲ့ဒါလိုမြှုပ်ထားရှိခိကပစ္စည်းသိမ့်သေးနေရအဲ့ဒါမြေကြီးရဲ့မှာထားဒါတော့ရုပ်စိတ်ချရှုပ်ဝတ်ပြီးတော့ဒါကြောင့်လို့ဒီကနေ့ကပြည်ကြီးကြီးကျူးတဲ့အခါကျတော့ဟိုနာရွှေအိုးတွေ့ဒီနာရွှေအိုးတွေ့တိုက်ကျူးတဲ့လူတွေရောနော်ရှိခိလူကြီးတွေကအဲ့ဒီလိုပဲပြည်ကြီးတွေပဲမြုပ်ပြီးတော့ထားတယ်ဒီနေ့တော့ဥစ္စာတွေကိုပြည်ကြီးတွေမြုပ်ထားပြီးတော့သားကလေးကိုခုပြည်လို့ဆိုရင်မြေပုံကလေးနဲ့ပြလိုက်ပါတော့ထရက်ရှာအိုင်းနဲ့တော့မြေပုံကလေးပြလိုက်တော့ဘယ်သားမှာရှင်လည်းဗေဒလန်ကတရားပြင်းနာမှာဟောဝေချွေးတော့ပြုတ်ထားတယ်သင်္ကသာငါတို့လိုယောဂဖြစ်ပြီးမသားတော့ပြေးပြီးတော့သင်္ကယံထောက်ပြီးတော့ပြေးပြီးတော့ဒီယောဂကကုသတ္တမြန်တယ်တို့တည်တည်ဖြစ်အောင်ဆောင်ပြီးနောက်ဆုံးဘင်းကူးလိုက်မယ်မြန်မြန်ပြေးလို့ဆိုပြောလိုက်ဒီနေ့ဒီဝှချပြီးဝေယုံကြည့်ရုပ်ပြီးတော့ကလေးလေးထွက်ပြေးသွားရှာလူလူမနည်းတဲ့တောင်းမြိုင်ကြီးထဲမှာတွားပြီးတော့တောင်းကြီးတစ်ခုမှာနေထိုင်ပြီးတော့နှစ်ပေါင်းကျော်လောက်ကြာတဲ့အခါကျတော့
ယောဂါတွေငြိမ်းလောက်ပြီဆိုတဲ့အချိန်မှာအိမ်ပြန်တော့ဘာမှပြန်မလဲစစ်ကြီးကြီးပါသာအရှင်သာကလာတော့ပါပြိယောဂါဆိုတာကိုဖြစ်ခဲ့တယ်ဒါပြချိုးလည်းညှိလိုက်တယ်ပေါ့ညှိလိုက်တဲ့လူရှိတယ်မမီတဲ့လူတွေကြာဦးနာဝရှိတယ်တယောဂါကတချို့လည်းပဲဒီကုံတော်ဖြစ်သွားတာမျိုးတွေရှိတယ်အဲ့ဒီယောဂါတွေအပြင်ထွက်ပြီးတော့ပြေးကြအဲ့ဒါမျိုးယောဂဖြစ်တဲ့အခါရာဇဂုံကြီးကသတိသားလေးတရားအရှင်မြတ်ဘုရားရောက်ပြီးတော့မှသွားနေသင်္ကြန်လာတဲ့အခါကျတော့အမေလည်းမရှိအမေလည်းမရှိဆွေမျိုးတွေကုန်ပြီသို့တော့မိမတွေကညံ့ကြတာတဲ့ယတနာတိုက်ကလေးကိုမပြောင်းမပြည့်စုံမှတ်မိနေသေးတယ်ရှိသေးလားလို့လူမမြင်တဲ့အချိန်မှာသွားပြီးတော့ကြည့်တဲ့အခါအခြေအနေမပြတ်သေးဘူးဒီကြီးထဲမှာသူပြုတ်တာသူ့ကြီးပါများထားခဲ့တဲ့ယန္တနာရွှေဥွေဥဒီမှာအခြေမပြတ်ရှိနေသေးတယ်သူကစဉ်းစားတယ်ငငယ်လေးလုံးတည်းကထွက်သွားပြီးတော့ကျန်းလာတဲ့အခါကျတော့ဘုန်းစိတ်မွေးတွေနှကမ်းမွေးတွေနဲ့လူမျိုးပေါင်းကြီးဖြစ်လာသာတယ်ရသေးတာရှိဘယ်ကမှသူ့ကိုမသိကြတော့ဘယ်ကလူလဲပဲလို့သာမန်လူတယောက်ရှိတယ်သိကြတယ်သူ့ကိုမှတ်မိတဲ့လူရှိတယ်မရှိတော့သူကစဉ်းစားတယ်အဲသူတတိယမှာတော့ပြောပြီးတော့ဒီရွှေငွေတူးပြီးတော့ယူမယ်ဆိုရင်သူအတိုင်တော့ခံရပြီးတော့အဖမ်းချုပ်ခံရင်ခံရလိမ့်မယ်အဲ့ဒါမျိုးမရှိရအောင်သူကယန္တရှင်ရှင်မူကြီးအချိကအပျက်စီးမရှိဘူးဆိုတာလည်းသိရောအေးဘဝနဲ့ဒီဒေသနဲ့တင်းပေါ်သွားနေတဲ့အတွက်ဘာကိုမှတ်မိတဲ့လူရှိဘူးဒီရက်ွက်မှာဒါကြောင့်လို့ဒါတွေကိုငါချုပ်ယူသုံးသုံးမယ်ဆိုလို့ရှိရင်ဘာပေါ်မှာအချင်းချင်းတွေလွဲနေတယ်ပြောပြတတ်မယ်ရှာတွေ့ပြီးတော့မှအသက်သွေးမယ်လို့ဆိုပြီးတော့အလုသမားတွေနေတိုင်းနဲ့တန်းရဘက်ကိုအလုသမားတွေနေတဲ့လမ်းကိုသွားပြီးတော့အလုသွားတောင်းရှင်းတော့အလုသမားတွေစီအလုကောင်းတာသူကသတိသားကအလုသမားတွေစီအလုကောင်းတဲ့အခါကျတော့အလုသမားတွေကဘာပြောလို့လဲအေးတို့မှာအလုတစ်ခုတော့ရှိတယ်မျိုးနေရာပေးမယ်ချင်းကျွေးမယ်ဆက်ကပေးမယ်အိမ်ကြီးကအိမ်လေးနဲ့ပြိမယ်လားကလည်းပြိမယ်ဘယ်လိုမှမဲ့အလုပ်ကဘာလို့စေမနဲ့စောစောထားပြီးတော့ဘယ်နှနာရီချိုးပြီးထားကြပါအောင်လို့ဟောရမယ်အလုပ်ပဲပေါ့။တရားထဲမှာလူတွေကိုလိုက်ပြီးတော့နှိုးရအမေတို့အမတို့သမင်းတဲ့ထားကြသမင်းတဲ့ထားကြဟုတ်လားအသေးလို့အကိုတို့ကလည်းတောသွားဖို့လုပ်ငန်းတွေဝင်ဖို့ပညာဆင်ရပါလို့တောထဲမှာလိုက်ပြီးတော့ဒီတောထဲသွားဖို့ရာအတွက်မနေ့စောစောမှာအိမ်ကလာလိုက်နှိုးရတဲ့လမ်းကနေအောင်းလိုက်ပြီးတော့နှိုးရတဲ့အလုပ်ကိုလုပ်အောင်တော့ခုခေတ်ကသာချတဲ့ဒီဘာတွေရှိသေးတာမဟုတ်တော့တကယ်အောင်မရဘူးတစ်ခါအောင်းနေတဲ့အိမ်ပဲကြားမှာဆိုတော့တလမ်းကိုလိုက်အောင်ရနော်အဲ့လိုအနှိုးတော်လုပ်ငန်းပေါ့အနှိုးတော်လုပ်ငန်းကသူကလာလေးတွေးပြီးတော့နေပြအိမ်လေးတွေးချာမနေ့တိုင်းချထားပြီးရသူကြီးရက်ွက်ထဲကနေအလုပ်သမိုင်းရက်ွက်ကနေချထားပြီးတော့အော်တော့သူကအစောချာကြပြူချကြပြူပေါ်တာအဲ့လိုအော်တဲ့အတန်ကိုသတိသာသာမြင်ကြီးကကြားတယ်သူအော်တဲ့အတန်ကိုကြားတော့သတိသာသာမြင်ကြီးကဘာပြောလို့လဲဒီအတန်ကပြိဿာရှိတဲ့လူချမ်းသာတယောက်ရဲ့အတန်ပဲဆင်းရဲတာအတန်မဟုတ်ဘူးဒေဝိဒါကမင်းကြီးကသူကအတန်သင်္ကေတနဲ့ပတ်သက်ပြီးတော့အလွန်ကျွမ်းကျင်တယ်အတန်ငန်းတော်လာတဲ့ဒီပုဂ္ဂိုလ်ရည်ချင်သိတဲ့ဒါသူ့ရဲ့ပညာတဲ့အဖြစ်နော်လူတယောက်ရဲ့အတန်ကိုကြားလိုက်တာနဲ့ဒီလူရဲ့အဆင့်တန်းကိုသူသိတယ်အဲ့ဒါနဲ့အတန်ကြားလိုက်ပြီဆိုရင်ဒိဋ္ဌိတရားသင်္ကြန်ပြောတယ်ဟိလူချမ်းသာတယောက်ရဲ့အတန်လေဒီအတန်ကတော့ဆိုတော့
တတိသရာမင်းကြီးနားမှာအရင်ကြီးနေတဲ့မောင်မတက်ဦးကဒီကြီးကတော့ချမ်းသာတဲ့လူကိုပြောတယ်ဒါအလုံးသမားတက်ွက်ကအော်တဲ့အတန်ပဲဆိုပြီးတော့လူတို့ကိုစုံစမ်းတဲ့အခါကျတော့ဘာအလုံးသမားတွေဒီအလုံးကောင်းပြီးတော့ဆင်းရဲတာတယောက်ကောင်းနေတာပါဒီကြီးကလည်းကြောင့်ချမ်းသာတဲ့လူကိုပြောရတော့ပတ်ချီပြီးတော့ပြန်လာဆင်းရဲတဲ့လူတယောက်ဆိုတော့ဆင်းရဲနောက်တည့်ရက်လည်းဒီလိုပဲပြောနောက်တည့်ရက်လည်းဒီလိုပဲပြောတော့အဲ့ဒီဘယင်နဲ့ရင်းနှီးတဲ့ဒီတရားမောင်းမှာပေါ့လေသူကနေပြီးတော့ရှင်မင်းကြီးရဲ့ရှင်မင်းကြီးကချမ်းသာတဲ့လူကိုပြောတယ်ဒါပေမဲ့လူသူနေတာကအလုံးမရတော့မှန်နေတယ်အလုံးမရရဲ့ဘာသာဆံလုပ်နေတယ်ပေါ်ပြီးတော့သူတကယ်ချမ်းသာလားမချမ်းသာလားပေါ်ပြီးတော့စဉ်းစားနေရစေမင်းကြီးကြီးကနေပြီးတော့ဝေတထောင်ရလို့ရှင်ဖြစ်ဒီကိစ္စပေါ်အောင်လုပ်ရမယ်လို့ဆိုတော့မင်းကြီးကသမားတို့ပြီးတော့ဝေဒနာထုတ်ပေးလိုက်အဲ့ဒီမောင်မကသမီးလေးကိုခေါ်ပြီးတော့သူတို့နှစ်ယောက်ညတ်လူညတ်သားတွေရဲ့အဘိုးစားဘုံဘွန်းနန်းတွေကိုလဲပြီးတော့အဲ့ဒီရက်ွက်ပဲထွက်လာနေကြတယ်ရက်ွက်ရောက်တဲ့အခါကျတော့အိမ်ကြီးကသွားပြီးတော့ခီးသွားတွေပါကျမတို့တင်ရတော့တဲပြရစေလို့သွားပြီးကျောင်းတော်ကျန်တဲ့အိန္ဒိယဘာပြောလို့ဟာသူတို့အင်္ဂါလူများတယ်တဲ့။သူများတို့ကနေရာမရှိဘူးဟော။ခုနကသူတို့အလုံးသမားတယောက်ကတော့တယောက်ထဲနေတာသူ့အိမ်မှာကျဲတယ်ပေါ့။သူ့တဲမှာသွားနေကြလို့ပြောတာ။ဒါနဲ့အဲ့ဒီသူတို့သွားကြတာလည်းအဲ့ဒီနေရာပဲပေါ့။အဲ့ဒီရောက်သွားတဲ့အခါကျအဲ့ဒီလူရဲ့နာမည်ကိုကိုမဘောဒကလို့ခေါ်ကြတယ်ပေါ့။ကုံဘဆိုတာရှင်းလို့ကတော့ဒီအုံရေခတ်ရတဲ့ဂျုံမတွေကိုကုံဘဓာတိလို့ခေါ်လို့ရှိသူ့ကိုဘာကြောင့်ကုံဘဘောဓကလို့ခေါ်တယ်ဆိုတာကိုတော့စာထဲမှာထည့်ပြီးတော့မပြောဘူးဘောဓကဆိုတာကတော့ဖြစ်ချော်သူဆိုတဲ့အဓိပ္ပာယ်ရတယ်ဒီသူ့ကိုနာမည်ပေးထားတာကုံဘဘောဓကလို့နာမည်ပေးထားတယ်သူ့အိမ်မှာသူကြောက်နေနေတာသူစီသွားကျဲသွားလို့ဆိုတော့သူသွားပရမတော်လက်ခံရင်ဘူးအကျဉ်းကျဲတယ်သို့သောတောင်းတော့ပမာဏနဲ့ညတော့တဲပြရစေဆိုအကျဉ်းကျဲနေပြီးနောက်တဲ့သူအလုံးသွားတဲ့အခါကျတော့သူင်းချက်လာပါမယ်ဆိုပြီးတော့သူစီကဆံလေးပါလေးကောင်းထားလိုက်ပြီးဈေးကနေပြီးတော့ဆံကောင်းကောင်းဝယ်ပြီးတော့ချက်တယ်ဘုခေလို့ဆိုရင်ပေါ်ဆံမွေးလို့မလိုဘူးချက်တာစီရတဲ့ဆန်ဟောဘယင်းနန်းတော်ကလာတဲ့အမျိုးသမီးဆိုတော့ကောင်းနေဆိုတဲ့အစားအစာတွေချက်ပြီးသူပြန်လာတဲ့အလုပ်ကပြန်လာတဲ့အခါမောမောပေါ့ကပြန်လာတဲ့အချိန်သူ့ကိုကြွေးတယ်ကောင်းတာတွေစားရတယ်ဆိုတော့လူလန်းချက်တာပေါ့အဲ့ဒါနဲ့သူစိတ်ကကလေးကပြောင်းသွားတယ်ကောင်းကောင်းချက်ကြွေးတယ်ပြီးတော့နောက်တည့်ရက်ဆက်နေပြရသည်ဆိုတော့ဘဝထူလိုက်တယ်အဲ့လိုနဲ့တည့်ရက်တည့်ရက်တည့်ရက်နဲ့တည့်ရက်နေပြီးတော့တော်တော်လေးရင်းနှီးနှီးဖြစ်လာတဲ့အခါကျမလုပ်နဲ့သူအိတ်တဲ့ကလေးကိုကျိုးရီချက်ထားခိုင်လိုက်တာနဲ့တည်းနဲ့ကလေးကဣကြသွားအောင်လုပ်အဲ့လိုသူပြန်လာလို့ဒရင်မော်လေးခြံလိုက်ရောဒရင်ကျိုးရီကပြုတ်ကြပြီးဣကြသွားတဲ့အခါမှာသူကစိတ်ညစ်တယ်ဘောဘယ်ရင်တော့ကသူကြောက်ခဲနေတာအဲ့အပြင်းသွားရင်တကားပိတ်သွားတယ်ဘာမှမဖြစ်ဘူးအခုခင်ဗျားတို့ရောက်လာတော့ဒီပြဿနာဖြစ်ရတယ်ပေါ့ဆိုတော့ဟိုအမျိုးသမီးကလည်းပြောတယ်ဘာမှရဲ့စိတ်မရှိပါနဲ့ကလေးတွေကတနေ့ကုန်လာပြီးတော့ဘာလို့လဲဆော့နေကြတာသူတို့ပြောလို့မရဘူးတဲ့ဆိုမှားတော့ငုတ်ချက်ထားတာပေါ့နောက်တည့်ရက်ကျတော့အကုန်လုံးဂရင်းကြီးချိုးချသွားတော့အောင်သူတို့ကဒါနဲ့နှိမ့်ထားခိုင်လိုက်ခိုင်လိုက်ရောဂရင်းကြီးကအကုန်ချိုးချတော့ညာကြီးရောက်တော့အိတ်ဆရာကမရှိအိတ်ဆရာမရှိတဲ့အခါကျတော့မှခန္ဓာကနန်းတော်ကလာတဲ့နန်းတော်သူကကဲသမီးရယ်ခေါ်သိမ့်လိုက်ပါသမီးအိတ်ရနဲ့ဒူးဒူးသိမ့်လိုက်ပါလို့ဆိုနောက်ဆုံးပြောလို့ရှိရင်သမီးနဲ့အကြောင်းပါသွားတယ်ပေါ့အဲ့ဒီလိုပါအဲ့ဒီလိုသမီးနဲ့အကြောင်းပါသွားတဲ့အခါကျတော့မှဘီရင်ကြီးကိုသတင်းပို့တယ်
ကတော့သမန္တမှာပွဲတွင်ကျင်းပါရမယ်တရားကိုတစ်ချက်တစ်ချက်ဆက်ရမယ်နော်ဆိုတဲ့ကသူ့ကိုသွားပြောသူ့မှာကပြဿနာကအပြင်းမာရှိတယ်မဟုတ်ဘူးဘလို့ကမားတွေကပေးတဲ့ဆံကလေးနဲ့ပဲအသက်ကွေးနေရတာဟုတ်အဲ့တော့ဘယင်းကြီးကပွဲတွင်ကျင်းပါရမယ်လူတစ်ချက်ရှာရမယ်ဆိုတော့သူကကြီးတယ်ပေါ့လူတစ်ချက်ပဲရမှာနော်နေစာယုံနေစာနေရာဝိရဇ္ဇဘယ်အညာမှာလို့ဆိုသူယောက်ျားမပြောရကောင်းမယ်လို့မရဘူးဘယင်းရဲ့အာကဘယ်လိုလုပ်မရဘူးရတဲ့နေရာကရှားပါချိနဲ့ချိပေါ်လို့ဆိုစိတ်စိတ်သွားပြီးတော့သူခဏကရွှေဦးရဲကတန်းတန်းလေးပြတ်ကျူးလာတယ်အချိန်ကားလေးကြာကျူးလာတယ်ကျူးလာတဲ့ပြီးတော့ပေးလိုက်အဲအဲ့ဒါလေးကိုပွဲယူသားပြီးသူပါလာတဲ့ငွေနဲ့ဖွဲတယ်ချင်းပါနောက်နေ့ရက်သုံးရက်နောက်တစ်ခါတစ်ခါချတဲ့အခါဒီလိုပဲမြေကြီးကလည်းအမိတ်ထုတ်တယ်ခေဒီလမ်းကလည်းလူတွေပွဲတွေချိမရပဲဒီတော့ကိုသုံးရက်ချက်ရမယ်မချက်လို့မရဘူးမချက်ရင်အဲဒါဇာတ်ခံရမယ်ဆိုဒီလိုပဲသူ့ကိုပြောတော့ကြီးကြီးကြွားကြွားနဲ့အဲဒီဖက်ထားတဲ့ငွေတွေရှူလိုက်တာထိုက်ပြီးငွေလေးသုံးရက်ယူလာပြီးဒင်္ဂါလေးသုံးရက်ယူလာယူလာပြီးတော့ပွဲတွေချိပါအဲ့ဒီငွေတွေကိုနန်းတော်သူအမျိုးသမီးကနေပြီးတော့အပေါ်တော့ယူပြီးသစ္စာပြီးဘယင်းကြီးကြီးပို့လိုက်တယ်ဂျင်ကာပြားလေးပေးပြနန်းတော်ရောက်သွားပြီအဲ့ဒီလိုပို့လိုက်ပြီးတဲ့အခါကျတော့ဘယင်းကြီးကြီးကိုသတင်းပို့တော့ဘယင်းကြီးကနန်းတော်ကလူတွေကိုလွတ်ပြီးတော့သူ့ကိုခေါ်ခိုင်းလိုက်တယ်သူမှခေါ်တဲ့ကဆိုတဲ့လူဘယင်းကြီးကခေါ်နေတယ်နန်းတော်ကိုလိုက်ခဲ့ပါလို့လာတဲ့အခါကျတော့၆တာပေါ့ဘယင်းကခေါ်ခိုင်းတယ်ချက်ဘာနဲ့ဘယင်းနဲ့လည်းမသိဘူးလိုက်ရှင်ဘူးပေါ့ဆိုတော့မရဘူးတဲ့ဘယင်းကခေါ်ခိုင်းတာနဲ့မလိုက်လို့မရဘူးလိုက်ရမယ်ဆိုပြီးတော့အတင်းဆွဲခေါ်တဲ့အခါကျတော့ဘာသွားခဏနန်းတော်သူသားမိရတယ်ဘာမှမကြောက်နဲ့လိုက်တော့လိုက်တော့ဘယင်းကြီးစီဆိုပြီးသူတို့လည်းလိုက်ခဲ့မယ်လို့ဆိုပြီးတော့ပြောပြီးသူတို့တယောက်ကအဲ့ဒါနန်းတော်ကိုအရင်ရောက်တော့ပြီးပြတ်သွားကြတယ်။နန်းတော်လည်းရောက်ရောဆင်းရဲသူဆင်းသားရဲ့အဝတ်အစားတွေချွတ်နန်းတော်သူနန်းတော်ကအဝတ်အစားတွေနဲ့သတိတမိခွေးတို့လိမ့်လို့ပေါ့လေအဲ့ဒီထားတော့ဘင်းကြီးကမှထိုင်နေကြတယ်။အဲကိုမကောင်းကလို့လည်းပဲတခါလဲအတင်းဆွဲပြီးတော့ဘင်းစီခေါ်လာတယ်ဘယင်းကြီးရောက်တဲ့အခါကျတော့ဘယင်းကြီးကမေးတယ်ဘယ်ပိုက်ဆံတွေတော့ချမ်းသာရဲ့တန်းနဲ့ဘာဖြစ်လို့ဖတ်ထားသလဲပေါ့ဆိုတော့ရှင်လေးကကျွန်တော်ကပြဿနာကိုကြားမှမရှိပါဘူးပြဿနာကိုကြားမှမရှိပါဘူးအလုံးသမားတွေကအလုံးသမားတွေပြေးတဲ့ရှင်လေးလေးနဲ့စားနေရတော့ဘာလို့ဆိုတော့မင်းမလိမ့်နဲ့လေတဲ့ကျွန်တော်ကြီးမလိမ့်ပါဘူးဆိုတော့ဘယင်းကြီးကနေပြီးတော့သူယူပေးတဲ့ဒင်းသားပြားလေးလေးရောထုတ်ကြဒါဟာလေကမင်းငွေလေးမဟုတ်လားလို့ရှူဒင်းသားလေးဆိုတော့အဲ့ဒီဟာသူလက်တော့ဟာမာဒင်းသားလေးဘယ်လိုလုပ်ပြီးဘယင်းကြီးလဲရောက်ပါမလဲအဲ့ဒီလိုကြောက်ပြီးတော့ဝှချီချီချီတဲ့အခါဟိုသားမိကဒင်းသားကထိုင်းနေတော့သူ့ကိုနောက်လာထိုင်းနေတော့သွားပြီးဟောသူ့လိုလက်ချက်ပဲဆိုအဲ့ဒီကြတာမှ၆ချက်ပေးတယ်ဟုတ်ပါရဲ့ရှင်ဘကြီးဒီတော့ဗင်္ဂါလေးဒါပြင်ဘယ်လောက်ရှိရလဲဆိုဂရေ40ရှိပါဂရေ40ရှိတယ်ဆိုတော့ထုံးမသုံးလို့ဆိုရင်သူကသူ့ဖြစ်ချက်တွေကိုပြောပြတယ်နော်အဲ့လိုပြောပြတော့ဘယင်းကြီးကသိကြမရှိဘူးမင်းနေရတာပြလို့ဆိုကောင်းအောင်ဂရေ40တော့သင်္ကာပြားကြီးရွှေတွေကိုတူးပေါ်ပြီးတော့လက်နဲ့နန်းရင်ကြီးကိုတိုက်ပေါ့လေရင်ရောက်တဲ့အခါကျတော့သူ့ရဲ့ပစ္စည်းဥစ္စာဓမ္မကအမြတမ်းကြီးမားတယ်။အဲ့ဒါနဲ့ဘယင်းကြီးကဒီလောက်ကြီးမားတဲ့ပစ္စည်းဥစ္စာတွေချမ်းသာတဲ့ပုဂ္ဂိုလ်သူ့ကိုသတိရလို့ပေးမယ်လို့ဆိုပြီးတော့ချေညာပြီးတော့သတိရလို့ခန့်လိုက်တယ်။ချေတယ်မှာသတိဆိုတာညာလို့ပေးထားတာ။သတိဆောင်းတဲ့ချီးတဲ့ဆောင်းအောင်တဲ့အဲ့ဒါလို့သတိရလို့သတိဘွက်ကိုအပြင်းပြီးတော့အင်းဒီဘာလေးဆောက်ပြီးပြီးခဏကနန်းတော်သူဘယင်းရဲ့အမိတော်ပေါ့လေအဲ့ဒါနဲ့ဒီတော်ရဲ့သားချပြီးလား
ဘုရင်တပည့်တော်နဲ့ဆက်လက်ပေးစားပြီးတော့ရှင်းရလိုက်တယ်ပေါ့အဲ့တော့လည်းလေဒီပုဂ္ဂိုလ်ရဲ့အနေအထားပြီးသိသိမှုမှာသန္ဓေမူနာယူရတဲ့သူလိုလူတခုပဲပေါ့အဲ့ဒီပုဂ္ဂိုလ်ကိုမြတ်စွာဘုရားကခေါ်သွားတဲ့ဘိက္ခုသာရမင်းကြီးကရှင်းများတဲ့ဒီလောက်ယူသားပြီးတော့ကျူသားတဲ့ပုဂ္ဂိုလ်မျိုးပြီးတော့မတွေ့ဘူးဗျာ။ဘယ်သာလေးနည်းနည်းရှိရင်လောကမှာဝါဒကြွားကြတဲ့ပုဂ္ဂိုလ်တွေကအမတန်များတယ်။ဒီပုဂ္ဂိုလ်ကတော့အဲ့ဒီလိုမလုပ်ဘူးဗျာတဲ့အမတန်ယူယူသားသားနဲ့ယူယူသားသားအသက်ဝေးရေတရားသဖြင့်အသက်ဝေးရေဒီလိုတည်ကြည်တဲ့ယောက်ျားမျိုးပြီးတော့မတွေ့ဘူးဆိုမျက်ဆောင်များတာ။ဒါဆံပြူရမဲ့ပုဂ္ဂိုလ်မျိုးဖြစ်ပြန်ချောင်းအဲ့ဒီမှာလောကမှာကြီးပွားတယ်ဆိုတဲ့နေရာကြောင်းမဲ့ကြီးပွားတာမဟုတ်ဘူးသူလုံးချစ်ဖို့ရအတွက်အခြေခံကောင်းနေရှိရအခြေခံကောင်းနေမရှိဘဲနဲ့သူလုံးလူမဖြစ်ဘူးသူကဘာကြောင့်ဒီအခြေအနေမျိုးရောက်လာတာအကယ်၍သာငါရွှေငါငွေဆိုပြီးတော့ယူမယ်ဆိုလို့ရှိရင်သူဟာဇာတ်တော်သားချစ်ကောင်းဖြစ်သွားနိုင်တယ်ပေါ့ကျောင်းသားဝန်ဝန်နေမယ်ဆိုလို့ရှိရင်လည်းအများရဲ့အရေးယူခံရခြင်းတို့အချင်းအမြင်လွဲခံရခြင်းတို့ဖြစ်နိုင်တယ်ပေါ့အဲ့ဒါလေးမဖြစ်ဘဲနဲ့သူရဲ့ယူသားမှုကျိုးစားမှုကြောင့်ပေါ့နောက်ဆုံးမှာဘယင်းကြီးကတစ်ခေရလူပြည်ချစ်ကြရတဲ့ပုံစံဆင်ရောက်သွားတယ်အဲ့ဒီလိုရောက်သွားတယ်ဆိုတာအကြောင်းနဲ့မဟုတ်ဘူးအကြောင်းကတော့ရှိတယ်မြတ်စွာဘုရားကလောကမှာကြီးပွားကျွတ်တဲ့ဆိုတဲ့နေရာမှာအကြောင်းရှိကြအခုဒီကလေးကမ္ဘာမှာလည်းရှိတယ်ချွတ်နိုင်ငံတွေမှာကြီးပွားရေးနဲ့ပတ်သက်ပြီးကြီးပွားကျွတ်တဲ့ကြာအလကားကြီးပွားတာမဟုတ်ဘူးနှောင်းနိုင်ငံတွေမှာရှိတဲ့ပုဂ္ဂိုလ်တွေလည်းကြီးပွားကျွတ်နေကြတဲ့ပုဂ္ဂိုလ်တွေရှိတယ်အလကားကြီးပွားကျွတ်တဲ့ခါတော့မဟုတ်ဘူးအကြောင်းတရားလေးတွေကတော့ရှိတယ်ဆိုတော့ကောင်းရဲ့အကြောင်းရှိဖို့လိုတယ်ပေါ့လက်စွာဘုရားကကောင်းတဲ့အကြောင်းဘာဟောလို့ဆိုရင်ဥထာဏဝတ္တောတတိမတောသုစီကမ္မန္တနိတံကာလိတောတဉ္ဇတံဓမ္မစီဝိနောအပမတ္တတယတောဘိဝတ္တိဆိုရယ်ဒီဒေသနာတော်လေးကိုလက်စွာဘုရားဟောတာဒီကနေ့တရားရှိခင်သူတော်စင်ပြန်တယ်လို့ဒီအီသေးလေးကိုတန်တော်ရှိဖို့ဆိုတာနှလုံးသွင်းကြနော်အဲ့ဒီကျမှာဒီလိုကြီးပွားတုတ်တက်လာလို့ရတဲ့အကြီးကြီးတစ်ခုကပါတော့ဆိုဥထာကကျိုးစားရမယ်လို့ဆိုတယ်။တရားရာကျိုးစားအထောက်မှုမရှိဘဲနဲ့မကြီးပွားနိုင်ဘူး။ဒါတော့အပြင်ပြင်းပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေကတော့အကြီးပွားတုတ်တက်မှုမရှိဘူး။ဒါဆိုဘုရားသခင်ကိုရောမြတ်ကဥထာကသံဃာလို့ဆိုပြီးတော့မြတ်မောဘောမှာကြီးပွားဖို့ဆိုပြီးတော့ချက်ခေါ်တာအဲ့ဒီအချက်ထဲမှာဥထာဏသံဃာဆိုတဲ့အချက်မှာအချက်၃ချက်ပါတယ်ဘာလို့ဆိုရင်တက္ခလုပ်ငန်းကျင့်မှုဆိုတာရှိရမယ်အနာလတဇွဲကောင်းတာဆိုတာရှိရမယ်ဥပါယဒီမန္တဉာဏ်ပညာဆိုတာရှိရမယ်ဘယ်တော့ဘယ်တော့လို့လုပ်ငန်းကျင့်ရမယ်ဇွဲကောင်းရမယ်ဉာဏ်ပညာရှိရမယ်နိုင်ငံတော်မှာစံပြုပြီးတော့ကျန်းချမ်းသာသွားတဲ့ပုဂ္ဂိုလ်တွေဟာ950ဆက်ထဲမှာကျုပ်တည်းကူအရင်ပြုပြီးတော့တစ်ချီးဖြစ်သွားတဲ့ပုဂ္ဂိုလ်ဇမနိုင်ငံမှာလည်းဒီလိုပုဂ္ဂိုလ်မျိုးတွေအမိုင်းထဲမှာရှိပါတယ်။ဒီလိုတော့ဆင်းရဲတာဘဝကနေပြီးတော့တစ်ချီးဖြစ်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်။အဲဒီပုဂ္ဂိုလ်တွေဟာအကြောင်းမဲ့မဟုတ်ဘူးတဲ့ဥထာဏဝတ္တောလုံးလောက်ဝိရိယအမြဲတမ်းခေါင်းရတယ်လုံးလောက်ဝိရိယရှိရမယ်စီးပွားရေးလုံးလောက်လည်းဖြစ်ဘယ်မှာတိုင်တာလုံးလောက်လည်းဖြစ်လုံးလောက်ဝိရိယရှိရမယ်ညာကလည်းလုံးလောက်ဝိရိယမရှိအပြင်းချူနေတဲ့ပုံစံတွေကမကြည့်ပွားဘူးတကယ်လုံးလောက်ဝိရိယရှိလာပြီလုံးလောက်နဲ့တွန်းကျင်မှုရှိတဲ့ဉာဏ်ပညာလည်းရှိတယ်ဇွဲလည်းကောင်းတယ်ဆိုတဲ့ပုံစံတွေကထူးချွန်ပြီးတော့ဖြည်းဖြည်းလေးလေးနဲ့စီးပွားရေးမှာအောင်မြင်တတ်ကြတယ်စီပွားရေးမှာသာမဟုတ်ဘူးဓမ္မရေးရလည်းပတ်သက်ပြီးတော့လည်းကျိုးစားတဲ့ပုဂ္ဂိုလ်တွေကချက်တန်းရောက်တာပဲဒါတော့ရင်းတရားမရှိတဲ့ချက်တွေပဲအဲကျို
းစားရုံနဲ့မရလားဆိုမရဘူးဘာတော့ပတိမတော်ကိုလုပ်တဲ့အလုပ်ပေါ်မှာ mindfulness စိတ်ဆိုင်ရတယ်ဒါကြောင့်လည်းအလုပ်ပေါ်မှာစိတ်ဆိုင်မှုအားနေကြကိုလုပ်တဲ့အလုပ်ပေါ်မှာစိတ်ဆိုင်မှုအားနေအဲ့တော့တတိဆိုတာစိတ်ဆိုင်မှုပြောစိတ်အားကိုဆိုင်ပြီးတော့ကိုလုပ်တဲ့အလုပ်ပေါ်မှာစိတ်ဝင်စားတဲ့ကြည့်တော့ပဲဩဃာကဒုက္ခဝိညာဉ်ရှိတယ်တတိပတ္တတတိရှိတယ်စိတ်အားဆိုင်ပြီးတော့ကျိုးစားတယ်အေးအဲ့လိုကျိုးစားနေမယ်လို့မလုပ်တဲ့နာတွေကိုရှောက်တော့မလုပ်ရဘူးကိုလုပ်တဲ့လုပ်တာမျိုးသားစင်ကြယ်ရဒါကြောင့်သုစိကမ္မကာယကံမှုလည်းစင်ကြယ်ရမယ်ဝစီကံမှုလည်းစင်ကြယ်ရမယ်မနောကံလည်းစင်ကြယ်ရစင်ကြယ်တယ်ဆိုတာဒုစရိုက်အလုံးမျိုးမလုံးပါဘူးလို့ပြောတာနော်ကျိုးစားတယ်တတိရှိတယ်ဘာလို့လို့စင်ကြယ်တယ်ကျိုးစားတယ်ကောင်းမှုအကုသို့နဲ့မပတ်သက်ဘူးကျူးဆင်းတယ်သုစိကံမှာအဲအမှုကတော့စင်ကြယ်ပါတဲ့အဋ္ဌညာအားနေနေတယ်ဆိုတော့မအောင်မြင်ဘူးတဲ့ဒါကြောင့်မို့နိတ္တမခါရင်တော့အလုပ်တစ်ခုလုပ်ပြီဆိုလို့ရှိရင်စူးစမ်းလေ့လာမှုဆိုရင်ရှိရတယ်။မစူးစမ်းအရင်လုပ်လို့ရှိရင်အောင်မြင်မှုမဖြစ်နိုင်ဘူး။ဒါကြောင့်နိတ္တမဆိုစူးစမ်းပြီးတော့မှလေ့လာစူးစမ်းလေ့လာပြီးတော့မှကာလီပြုလုပ်လို့ရှိရမယ်။ဘာလို့လုပ်တော့မယ်။ကိုယ်လေ့လာတဲ့လုပ်ငန်းတစ်ခုဆိုလို့ရှိရင်ဒီလုပ်မှာတော့တဲ့နလားမလုပ်တဲ့ဘူးလားခေချင်းနေနဲ့စင်ကြယ်တာမပြေဘူးလားဆိုတော့နိတ္တမကာရင်စူးစူးဆန်းဆန်းနဲ့လေ့လာပြီးတော့မှတော့မယ်ဒီလိုဆိုတယ်။နောက်တစ်ခုအေးအလုပ်တွေကတော့လုပ်ပါရဲ့အောင်မြင်ပါရဲ့ဒါပေမဲ့လို့စောင့်စည်းမှုအားနေတယ်။ကာယကမစောင့်စည်းဘူးမစည်းကမစောင့်စည်းဘူးစောင့်စည်းမှုမရှိဘူးကာယကနဲ့လုပ်ချင်တာလုပ်တယ်မစည်းကနဲ့ပြောချင်တယ်ပြောတယ်စောင့်စည်းမှုမရှိကိုယ်လုံးကလုံးဆောင်သိမှုမရှိရင်လည်းလုပ်ငန်းကိန်းတိုင်းကပျက်စီးသွားနိုင်ပြီ။ဒါကြောင့်သင်ညတဆောင်သိမှုရှိရမယ်။မဆောင်သိလို့ပျက်စီးသွားတဲ့ပုံစံကြောင့်များစွာရှိတယ်ပေါ့။အပြောဆိုမရှင်ရင်ဘူးလို့မဆောင်သိဘူး။ပြုလုပ်မှုရင်မရှင်ရင်ဘူးမဆောင်သိဘူးဒါကြောင့်မလို့ပျက်စီးသွားတဲ့။ဟောနောက်တစ်ခုကဘာလို့ဆိုလို့ရှိရင်ဓမ္မစီဝီအတ္တဘွေးဝါကြောင့်လုံးလာပြီဆိုရင်တရားသဖြင့်အတ္တဘွေးဖို့လိုအပ်တယ်။ဗတရားတဲ့ဒီတွေမလုံးဝဘူးလို့ဆိုရင်ဒီဗတရားတဲ့နေနဲ့လုံးပြီးတော့ကြီးပွားနေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားဆိုရှိ။ဒီပုဂ္ဂိုလ်ရဲ့ကြီးပွားမှုဟာသက္ကနာကြီးပွားတော့လေဒီပုဂ္ဂိုလ်တွေကဓမ္မစီမီမဖြစ်သည့်အတွက်အန္တရာယ်နဲ့ရယ်ဆိုင်ရတတ်တယ်ပေါ့။နောက်ဆုံးအနေနဲ့မရှင်းဆိုင်ရဘူးဆိုလို့ရှိရင်နောက်ဘဝမှာကောင်းဖို့မရှိဘူး။ဓမ္မစီတီမဟုတ်လို့ရှိတယ်နော်။အေးဒီဘဝတော့ကောင်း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 နိုင်မယ်။နောက်ဘဝအတွက်ကငြင်းလေးချက်ရှိဘူး။ဒီတဲ့ကောင်ဓမ္မစီတီတရားတည်းတဲ့ဝေးရပုဂ္ဂိုလ်တွေဖြစ်ရမယ်။အပမတ္တဓာရဘာနဲ့ဆိုင်လို့လို့ဆိုတော့ခုနကတတိမတော်ဆိုတော့လုပ်ငန်းနဲ့ပတ်သက်ပြီးစိတ်ဆိုင်အပမဒာဆိုတာသူတို့ကောင်းမှုရေးရမမေ့ရဘူးလို့ပြောတာနော်အလုပ်ကိစ္စတွေလည်းယူရစိတ်ကမြင့်မြုပ်ပြီးတော့ထားတယ်ဒီဌာနကောင်းမှုလုပ်ဖို့စိတ်ဝင်စားမှုမေ့နေတယ်ဒီကံဆောင်တည်ဖို့မေ့နေတယ်သမထဝိပဿနာကမ္မထအားထုတ်ဖို့မေ့နေတယ်တရားဓမ္မနာယူဖို့မေ့နေတယ်ဆိုလို့ရှိရင်ပမတ်တာဖြစ်တယ်အဲ့ဒီအသေးတွေကိုစဉ်းစားဖို့လိုတယ်အကြမ်းတည်းမှာပြောတာဟာကတော့ကြာရှိတဲ့မိန့်နေလိုက်တာဆိုအဲ့လိုမျိုးပြောတာမဟုတ်ဘူးနော်ပမတ္တသအပမတ္တသမမိန့်မလျော့ဘူးဆိုတာဘာပြောတာလို့ဆိုရင်ကုသိုလ်လုပ်ဖို့မမေ့ရဘူးပြောသိတယ်ကုသိုလ်ကောင်းဖို့လုပ်ဖို့မမေ့ရဘူးတဲ့ကံကောအာယုန်နေတဲ့စိတ်ကိုနှိမ့်ညွတ်ထားပြီးအလုပ်တဲ့စိတ်ကိုနှိမ့်ညွတ်ထားပြီးတရားတော်နဲ့ပတ်သက်ပြီးတော့လုံးဝမစင်စားဘူးမိန့်ထားပြီးဆိုတဲ့ပုဂ္ဂိုလ်အပမတ္တဟုတ်ပါဘူးအဲလိုဘိလျော့နေတဲ့ပုဂ္ဂိုလ်မျိုးဟာမကြည်ပါဘူး
ဘဝကကြီးပွားတော့အောင်နောက်ဘဝအတွက်ကြီးပွားမှုအဲဒီကိုယ်ကိုယ်ဒါကြောင့်မို့နောက်ဆုံးအချက်ကတော့အပ္ပမတ္တနာမမေ့ရဘူးတဲ့တရားတော်မှာလည်းပတ်သက်ပြီးတော့သူ့ကိုကောင်းမှုလုပ်ဖို့မမေ့ရဘူးဌာနကောင်းမှုလုပ်ဖို့မမေ့ရဘူးသီလဆောင်ဖို့မမေ့ရဘူးတရားတော်မှာနာအိမ်ဖို့ကမ္မထာတရားအထောက်ဖို့အချိန်ပိုင်းလေးနဲ့လုပ်ဖို့ဆိုတာလေမမေ့ရဘူးတဲ့ ပေါ်အောင်လည်းဒီအချက်တွေကြီးပွားတိုးတက်တဲ့ပုဂ္ဂိုလ်တွေအတွက်မှန်ကန်တဲ့အကြောင်းတရားတွေဖြစ်တယ်။မြတ်စွာဘုရားကရရှိလာတဲ့အကျိုးကိုရတော့ဘိဝတ္တိအဲ့ဒီလိုပုဂ္ဂိုလ်ပြောတာ။ညာဒုက္ခုံသိသိတဲ့ဥစ္စာအချမ်းအညာအစပြီးဂုံတည်နေတာတိုးတက်တာနိုင်ပါလေလို့ဒီလိုပြောတာနော်။ အဲ့ဒါလည်းဒီပုဂ္ဂိုလ်ကလည်းဘုရားမြတ်စွာဘုရားဆန္ဒမူနာကြီးပါမယ်ပုဂ္ဂိုလ်ဖြစ်တယ်ပေါ့။ဆန္ဒမူနာကြီးပါမယ်သူတို့လူပုဂ္ဂိုလ်တို့ဘုရားတို့လည်းသူ့အတွက်ကိုမြတ်စွာဘုရားကရည်စူးပြီးသူ့ကိုကြောက်ပြီးတော့ဟောထားတဲ့တရားတော်ကလည်းဟောဒီအချက်ခွန်တဲ့ချက်ကိုမှတ်ထားပြီးတော့လိုက်နာကျင့်သုံးဖို့လိုတယ်။ဘုရားတော်ဝတ်တော်လောကစီးပွားရေးပဲဖြစ်ဖြစ် ဘာရေးရမယ်ဖြစ်ဖြစ်လောကဝိရိယရှိရမယ်တဲ့လူမှုရေးကိစ္စပဲဖြစ်ဖြစ်သာမိတာပဲဖြစ်ဖြစ်ဥထာဏဝတ္တတိတ္တိကျွမ်းကဆောင်ရွက်ရမယ်တတိမတော့အလုံးလုံးကြည့်ဆိုလို့ရှိရင်စိတ်အားတက်စွာတတိထားပြီးတော့တတိကြီးစွာနဲ့အလုံးလုံးရမယ်သူစီကံမှာကိုလုံးလို့ရှိရင်စင်ကြယ်ပန်းရှင်းတဲ့အလုပ်ဖြစ်ရအေးတချို့ကနော်အလုံးနဲ့ပတ်သက်ပြီးတော့မတန်ရှင်းတဲ့ပုဂ္ဂိုလ် ဘာသာရှင်းမှုဆိုတာကကြည့်ကိုချိုးကိုငဲ့ပြီးလုပ်တဲ့အကြံမှတ်ရှင်းဖို့ဘုရားပဲဓမ္မရေးရလုပ်ပြီးဆိုလို့ရှိရင်အေးတကယ်စေရနာတန်တန်နဲ့လုပ်ဖို့ဖြစ်ရတယ်ပေါ့။ဘုရားမျိုးလည်းမလုပ်နဲ့ပေါ့။တောကတကကြီးတယောက်ပြောလို့ဆိုရင်ဈိမ်းတန်မလောက်ပဲပြောရတော့နော်။တောကတကကြီးတယောက်ကမန္တေကဘုန်းကြီးတွေကလည်းတောကတကကြီးတယောက်ပြောတယ်တကကြီး ညလာခဲ့ပါအောင်လားကျေးဇူးရှင်ပါအဝီစီးရေလေးပါလေတောက်ပါတယ်အဝီစီးရေးရေလေးပါလေတောက်အောင်ခေါ်တယ်အဲ့ဒီတကကြီးကပါပြောလို့ဆိုရင်ရှင်များတဲ့တပည့်တော်တို့ကအရှင်များတို့ကအဝီစီးရေတောက်ကြပါတယ်တပည့်တော်တို့ကနောက်တောက်ရမှာပဲဒါပြည့်တော်စုဘောပကနေပဲအဲ့ဒါမသာရှင်တဲ့ပုဂ္ဂိုလ်ကိုရည်သူပြီးတော့ပြော ပြည့်ရလို့ကဘောပကလည်းများတဲ့နောက်တော့အောင်ပါတယ်လို့ဒီဟုတ်ကဲ့အဲ့တော့သုတိကမှာဆိုသိရေးကြည့်တာတရားမှမဲ့ပတ်သက်ပြီးတော့သူတို့ကောင်းမှုလုပ်တဲ့အခါမှာစင်စင်ချင်ချင်လုပ်တတ်ဖို့အမြဲတမ်းအရေးကြီးတယ်။စင်စင်ချင်လုပ်လို့ကိုယ်ရွတ်ပြလုံးပြီဆိုရင်အပြည့်အမြဲတမ်းချီး။ဟောမနုမတိဝိပဿနာဉာဏ်ဆောင်ပြားလက်ချက်တော့ အာဟာရကိုဆွံ့ကျွေးတဲ့အခွင့်အရေးတစ်ခုဖွဲ့ပြီးတော့ဘောင်းတော်တရားကနေဥဆောင်ပြီးတော့အလုပ်သမားတွေနဲ့ဒီလိုလုပ်တာပေါ့နေ့စဉ်ဆံကနေဆွံ့ကျွေးအာဟာရဆွံ့ကျွေးရတာကြားလာတဲ့အခါကျတော့မလုပ်လို့ဆိုရင်အာဟာရမကတ်ခင်သာဥစားကြရီစားလာကြတဲ့အနေအထားမျိုးရောက်သာဥစားကြရီကဓမ္မတော်ကလေးက သာလို့ကလေးကျွေးတယ်ဆိုတော့နောက်ဘုရားကသာနောက်ပြီးတော့ကဲ့ပြီးတာမျိုးတွေလောက်လာတဲ့အခါကျတော့အပြည့်ကျွေးတယ်အဲ့ဒီဘောကသိတဲ့အခါကျတော့အိတ်ကလေးဖြစ်တယ်ဖြစ်တယ်ဖြစ်တယ်အဲ့ဒီကျိတ်ကလေးတွေကသုဒ္ဓတာမြတ်စွာဘုရားလက်ထက်မှာလည်းသစားရဘူးကောနာသမဏမြတ်စွာဘုရားလက်ထက်မှာလည်းသစားရသံဃာမြတ်စွာဘုရားလက်ထက်မှာလည်းသစားရဘောရမမြတ်စွာဘုရားလက်ထက်ရောက်တဲ့အခါကျတော့ ဒီမိသားမင်းကြီးကသူ့တို့ကောင်းကိုအမြပြုပြီးတော့အမြဝေတော့မှသူတို့ကတတိပေးလို့ဒီမိသားမင်းကြီးကအမြဝေတဲ့အခါကျမှအကျိုးပြရပါလား။အကြည့်အဲ့လိုမျိုးဆိုတာသူစီကံကသူ့ရဲ့ရလုပ်တဲ့အခါမှာမစင်စင်ကြယ်လုပ်ပြီဆိုလို့ရှိရင်ဒုက္ခရောက်တတ်တယ်တဲ့ဒါတတိခါမှအချက်ကိုနော်။ ဒီသမဂါရီကိုလုံးနဲ့အလုံးနဲ့စင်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 စားလုပ်လို့လိုအပ်နေတယ်။ဘာလို့လို့စင်စင်ညာနဲ့လုံးဝမယ်လို့ဒီလိုပြောတာအမှားရင်းမရှိအောင်။
သင်္ကေတကိုယ်နဲ့နှုတ်နဲ့ကိုဆောင်ကြည့်ရမယ်ဓမ္မစင်ကြီးကိုသက်ဝဲမှုတရားသဖြင့်ဒိဋ္ဌိတရားယူလာမျိုးမဖြစ်ရဘူးတရားသဖြင့်အသက်ဝဲရပြီးတော့လောကလည်းအယောင်းဝဲဒိဋ္ဌိနဲ့ပတ်သက်ပြီးဟုတ်လားတရားသဖြင့်ရောက်လာပြီးဝဲလာမျိုးဖြစ်ရမယ်တရားလို့ရှိရင်လို့ဆိုရဲကစေနှုံးသမတ်တာပြောတော့မဟုတ်စေနှုံးသမတ်တာဆိုတော့ရောင်းလို့တဲ့ဝဲဒီကိုရောင်းနေတဲ့ဈေးကိုကိုကြောင်းဝဲတဲ့လူကလည်းသူဝဲနိုင်တဲ့ဈေးနဲ့ဝဲတာဒါအဖြစ်လို့ဆိုတော့သို့တော့တရားကံပစ္စည်းကိုမာယာတန်တယ်လို့ပြောရောင်းရင်တော့ဒါအပြစ်ရှိတာမဟုတ်တရားတန်တာကိုတရားတန်တယ်ပဲပြောရမှာပေါ့တထောင်တန်ရဲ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 ့ဒီတထောင်တန်ပစ္စည်းဟာလာတဲ့ထောင်တန်ပစ္စည်းကိုတထောင်တန်ပစ္စည်းလုပ်ပြီးတော့ရောင်းမယ်ဆိုလို့ရှိရင်တော့အဲ့ဒီအကြောင်းပါဗျာဒါဓမ္မစီမံဖြစ်ဖို့ပေါ့နောက်မှကန်တဲ့အလေးချိန်မပေးဘူးဆိုလို့ရှိရင်လည်းဓမ္မစီမံဖြစ်ဖို့အလေးချိန်တောင်းတယ်ပဲမှန်ကန်ရမယ်ပေါ့အဲ့ဒီလိုမှမှန်မကန်လုပ်လို့ရှိရင်ကတော့ကိုယ်ပစ္စည်းကဘဝနဲ့ညောဒါနဲ့ညောရောင်းပဲဆိုလို့ရှိရင်ပြည့်ရှိတယ်ပဲ။အဲ့ဒါမျိုးတော့မလုပ်နိုင်ဘူးပေါ့။နာမည်ကတော့စီတန်နဲ့ပဲစီတန်နှမ်းစီတန်ဒါပဲရောထားတယ်ဆိုလို့ရှိရင်မှန်ပြန်ရတယ်။ရောထားမှန်ပြည့်ရတဲ့ရောင်းရင်ကတော့ဒါအပြည့်ရှိဘူး။ဓမ္မစီမံမဖြစ်ဘူး။အဲ့ဒီလိုဓမ္မစီမံမဖြစ်တာလေးနဲ့သက်သာကလေးကဘဝသာကလေးနဲ့တဏှာမှာဒုက္ခရောက်တဲ့အလိုမျိုးကရှောင်နေတယ်ပေါ့အဲ့ဒါနေသမာဓိပဲပြောဓမ္မစီဝီတရားနဲ့အတွေ့တဲ့ပုဂ္ဂိုလ်မျိုးဖြစ်ရမယ်ဒါအမှန်တမ်းအရေးကြီးတယ်နော်အေးဒါကြောင့်မလို့ဘယ်យ៉ាងလို့ဖြစ်ဖြစ်လောကစည်းကမ်းရေးအောင်မြင်ဖို့ပဲဖြစ်စေဓမ္မရည်ရလုံးဆောင်တဲ့အခါမှာပဲဖြစ်စေဟောဒီအကြီးအသေးတွေမိမိတဏှာမှာရှိအောင်ကျူစာအထုတ်ကြရအောင်။အဲဒီလိုကျူစာအထုတ်လို့ရှိရင်လောကမှာလည်းအောင်မြင်နိုင်ပါတယ်။ဒီဘဝမှာလည်းအောင်မြင်နိုင်တယ်၊နောက်ဘဝမှာလည်းကောင်းတဲ့သူတွေရောက်မယ်။အဲဒါကိုမြတ်စွာဘုရားကအနတ္တကမှာဆိုလို့ရှိရင်ဖိစက်ခုလူငယ်လို့ရှိတာလို့ရှိရင်ပညာမျက်စိနှလုံးရှိရမယ်ဖြင့်ပညာမျက်စိနှလုံးရှိရမယ်ဆိုတာအမြင်နှမျိုးရှိရမယ်။အမြင်နှမျိုးဆိုတာဘာလို့လို့ဆိုရင်အမြင်တစ်မျိုးကစီပွားရှာတဲ့ပညာမျက်စိရှိရမယ်။ကြံတရားနဲ့ဝေဒရမယ်အလုံးလုံးကြံရမယ်ဟောတာစီပွားရေးမျက်စိရှိရမယ်။နောက်တစ်ခုကဘာလို့လဲပညာမျက်စိဆိုတာကုသိုလ်ရေးရဒါကအပြစ်ဖြစ်တယ်ဒါကအပြစ်မဖြစ်ဘူးဒါကကုသိုလ်ရတယ်ဒါကကုသိုလ်မရဘူးစသဖြင့်ဒါကလုံးတဲ့နဲ့ဒါကမလုံးတဲ့ဘူးလို့ပြီးတဲ့ပညာမျိုးလည်းရှိရပညာမျက်စိလည်းရှိရမယ်ဆိုရကစီပွားတမျိုးတည်းပဲမရှာရဘူးဓမ္မရေးရဘက်ကလည်းပဲမှန်ကန်တဲ့ဉာဏ်သိဖို့လိုတယ်လို့ပြောလို့ဆိုတာဒါသူ့ဘဝရောက်လာလို့ရှိရင်ပညာမျက်စိနှမျိုးရှိရစီပွားရှာနိုင်ရမယ်သူ့လိုအကုသို့မရှာသေးကြရမယ်အဲဒီပုဂ္ဂိုလ်မျိုးဟာဒီဘဝနဲ့ကောင်းကောင်းဘဝနဲ့ကောင်းအဲဒီလိုမဟုတ်ဘဲနဲ့စီပွားရေးမျက်စိသာရှိပြီးတော့သူတို့ရေးရဓမ္မရေးရမျက်စိမရှိဘူးဆိုတဲ့ပုံပုံတွေကဘာဖြစ်ကြတယ်ဆိုရင်အေးဒီဘွားတော့ကြီးပွားကောင်းကြီးပွားမယ်နောက်ဘွားကတော့ညှော်နေချက်မရှိဘူးတဲ့နော်အေးဒါကြောင့်မလို့သူလုံးလူဆိုတဲ့စံနမူနာယူရမယ်ပုံပုံတွေလောကမှာများများစွာရှိတဲ့စံနမူနာယူရမယ်ပုံပုံတွေစံနမူနာယူပြီးတော့မိမိတို့ဘဝနှမ်းကြောင်းကြောင်တန်းအောင်နိုင်ငံချင်းသုံးရမယ်ဆိုလို့ရှိရင်တော့ဒီဘဝမှာလည်းကောင်းအောင်ဘဝမှာလည်းကောင်းဘဝဆက်ဆက်ကောင်းပြီးတော့ဒီဘဝကစုဆောင်းလာတဲ့ကုသိုလ်ပါရမီတွေပြည့်စုံပြီးနောက်တော့ဘဝတွေရောက်တဲ့အခါမှာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်စီးပွားဖြစ်တဲ့ပုဂ္ဂိုလ်ဒီဘဝသာသနာစီးပွားတဲ့ပုဂ္ဂိုလ်မျိုးဒီလိုဖြစ်လာနိုင်တာဒါကြောင့်မလို့လောကမှာစီယောသာရှာရတယ်လို့ပဲကုသိုလ်ကိုလည်းပဲရှာရကုသိုလ်ဆိုတာရတာလေအများကြီးရှိတယ်ဘုရားမြတ်စွာကကုသိုလ်စည်ရင်းလေးတွတ်ပြထားတာကြည့်အဲဒါကိုရနိုင်တဲ့ကုသိုလ်လေးဆိုတော့အခုအာရာထုံးကနေတဲ့ပြည်တော်သူမြန်မာနိုင်ငံတော်မှာနိုင်ငံမိုးတော့အလဲရောက်လာပြီဆိုရင်စာသင်လိုက်ကသံဃာတော်တွေ
ဆံကံကြွလာကြတယ်ဟုတ်လားဆံကံကြွလာတာမြင်လိုက်တာနဲ့စိတ်ထဲကနေပြီးအော်သံဃာတော်ကြီးကြွလာပြီလို့စိတ်ထဲကချီးညူးလိုက်တာနဲ့အဲ့ဒီစိတ်ထဲမှာချီးညူးတာဖြစ်တဲ့စိတ်ကလေးကိုကကုသိုလ်ပြုခဲ့အဲ့ဒီကုသိုလ်ကိုမြတ်စွာဘုရားကသက္ကတောတတိကပฏิပဒါကုသိုလ်ကိုခေါ်ရင်စိတ်ထဲမှာချီးညူးယုံနေတဲ့ဓာတ်ဖြစ်ဖြစ်နိုင်ပါလေဟုတ်ကဲ့အဲ့ဒီလိုကုသိုလ်စိတ်ကလေးတော့ကိုယ်လက်ထဲကမတူတောင်မှပဲဒီကုသိုလ်စိတ်ကလေးဖြစ်နေပဲဆိုလို့ရှိရင်ဒါလေးကအကုသိုလ်ရာလေးတစ်ခုပဲအာဟောတာကုသိုလ်ရာအောင်လုပ်တဲ့နည်းတစ်ခုနော်အေးသံဃာတွေကြွလာလို့မိမိနိဗ္ဗာန်ရောက်တဲ့အခါကျတော့ဒီဥချိုဆိုတာတို့နေရာတိုင်းကြီးပေးတာတို့ရှိခိုးဝါချတာတို့လုပ်တယ်ဆိုလို့ရှိရင်တဲ့အဲ့ဒီကုသိုလ်ကိုဘာကုသိုလ်ခေါ်လို့လဲဥစ္စာကုလီတာသောင်းတိကပြိပရာကုသိုလ်ဖြစ်နေရဖြစ်နေရဘဝမှာတဲ့အမျိုးမြတ်တဲ့ဘဝမှာရလက်အောင်ချလိုက်တာလေးကဖြစ်နေရဖြစ်နေရဘဝမှာအောက်တန်းကလူသင်သိခံရတဲ့အမျိုးတည်းမှာမဖြစ်ဘူးတဲ့လူကလူရကကဘောချစ်ပြီးကိုယ်ချင်းသိခံရတဲ့အမျိုးမှာဖြစ်တယ်ရှိလက်အောင်ချရဲ့အကျိုးတွေရှိခိုးတဲ့အကျိုးတွေဒီကိုယ်ရှင်ရဟန္တာကလေးကြွလာလို့ဘာလို့ရမလဲလို့စဉ်းစားစိတ်ကူးတာမေတ္တခံသာဝတ္တိကပြိပရာလေဖြစ်လျာဖြစ်လျာဘဝမှာဘုံလကူဩသာအာနာရှိတဲ့ကုသိုလ်မျိုးလေးအဲဒါဟုတ်သူကျင်လိုက်တာလို့စဉ်းစားရုံနဲ့ရှိနေတယ်ဟုတ်ကဲ့တော့မိမိမှာရှိတဲ့ပစ္စည်းတွေကနေဒီတဲ့နဲ့တော့ဖွဲခြားပြီးတော့ပြူကြလိုက်တယ်ဆိုလို့ရှိရင်မဟာဘောဂတောင်းတဲ့ကပြိပရာကုသိုလ်ဟုတ်တယ်ဖြစ်လျာဖြစ်လျာဘဝမှာပစ္စည်းဥစ္စာပြေဝတ်တယ်လူတွေတန်းတဲ့လူတွေတန်းတဲ့နေရာမှာအများကြီးလူရမယ်လို့လည်းမဆိုလို့ဘူးအကောင်းလူရမယ်လို့လည်းမဆိုလို့ဘူးကိုယ်ရှိတဲ့တဲ့ကမြတ်စွာဘုရားကကောင်းမီဖြစ်စေညံ့နေဖြစ်စေနည်းနေဖြစ်စေရာနေဖြစ်စေထားအဓိကမဟုတ်ဘူးလူတွေပစ္စည်းကကောင်းတာဖြစ်စေညတာဖြစ်စေ၊နေတာဖြစ်စေ၊ညတာဖြစ်စေအဓိကမဟုတ်ဘူး။အဓိကကဘာလို့ဆိုလို့ရှိရင်ကိုယ်စိတ်စင်ကြယ်ဖို့အဓိက။စိတ်ကလေးကိုပြင်ရမယ်။ပြုပြီဆိုလို့ရှိရင်တက္ကသံဒါနာဒေတိကလေးတစားပြုပါ။ဟုတ်လား။သူလည်းသူလည်းသူလည်းတတိထားဖို့တက္ကသံဒါနာဒေတိတနည်းတစားပြုပါ။စိတ်ကြည်ကတဝါဒါနာဒေတိစိတ်ထဲကညံ့ညံ့ညိုညိုထားပြီးတော့ပြုပါလေ။သဟာသာဒါနာလေးကြီးကိုယ့်လက်ကလေးနဲ့ယူပါတဲ့။သူများကိုတခါတည်းအလွယ်တကူသူများကိုလုတ်ခိုင်းတယ်မျိုးမလုပ်ပါနဲ့။ကိုယ်လုံးနိုင်ကိုယ့်လက်ကလေးနဲ့ကိုယ်ယူပါ။အာဂမနဒိဋ္ဌိကိုသိပြီ။ယူတဲ့အကျိုးဟာဘလောက်ပဲယူယူယူတဲ့ကုသိုလ်ဟာမရှိကိုသိချင်ရမှာပဲဆိုတဲ့ယုံကြည်ချက်ရှိရမယ်။အမြင်ရှိရမယ်။ဝိလာဘတုတ်ကံမှာမြတ်စွာဘုရားယူတိုင်းယူတိုင်းတတိထားဖို့ဒါလေးကအော်အဲ့လိုလုပ်မယ်ဆိုလို့ရှိရင်ကိုလူရဲ့အမှုကြီးသုံးနေဒီဇောပိုင်းဖြစ်စီတရားလူရဲ့ကံကြီးတပွင့်ပဲဖြစ်စီရေချမ်းပြီးတစ်ခွက်ပဲဖြစ်စီတန်ဖို့ရှိတယ်စိတ်ကိုပြင်ဆင်ပြီးတော့လူလို့ရှိရင်ဒါကြောင့်မို့လို့ညောင်စိတ်လေးလောက်လူရင်ညောင်ပင်ကြီးလောက်အကျိုးရှိတယ်ဆိုတာလူတတ်တဲ့ပုဂ္ဂိုလ်တွေကိုပြောတာနော်အဲ့တော့မလူတတ်တဲ့ပုဂ္ဂိုလ်ဆိုရင်ညောင်ပင်ကြီးလောက်လူကညောင်လေးလောက်ပဲရတာရောမဖြစ်နိုင်ဘူးလားအေးဘယ်လိုတဲ့တော့ညောင်မင်းကြီးတော့လူပြီးညောင်သေးတော့ရမှာပဲလူတတ်ပြီဆိုလို့ရှိရင်ညောင်သေးလေးတော့လူတယ်ညောင်မင်းကြီးတော့ရတာမျိုးဖြစ်နိုင်တယ်အဲ့တော့အရေးကြီးတာကိုယ်ပေါ်မှာမူတည်တယ်ဒါဟောကုသိုလ်ရည်ဟာစိတ်ထားတတ်လို့ရှိရင်အလွယ်ကူနဲ့ရနိုင်ရှိလူလိုက်တာနဲ့ဒီဆိုရင်ဘာဖြစ်လို့မဟာဘောဂသောင်းတိကပြိပရာကုသိုလ်တဲ့ရှင်ရရှင်ရဘောမှာချမ်းသာကြွယ်ဝရဲဆိုတဲ့စိတ္တဥစ္စာပေါ်ပြရဲဆိုတဲ့ကုသိုလ်ရတဲ့နောက်တစ်ခုကဘာလို့ဆိုလို့ရှိရင်ယန္တနာတွေနဲ့တွေ့ရလို့ရှိရင်ဆွေရလေးကစကားကြီးရှောက်ပြောမှလာပဲပြောမနေနဲ့ကိုသိဉာဏ်လေးလေးအဲ့ဒီမေးတာဉာဏ်တာစူးစမ်းတာလေးလာတာဟာမဟာပညာတောင်းအတ္တိကပြိပဒါကုသိုလ်ကိုခေါ်တယ်ကျောင်းသာဘုန်းကြီးတွေနဲ့တွေ့အရက်တွေကစကားတွေပြောပြန်တာဗာပညာမမြင်ဗာပညာမမြင်ကျောင်းသားတွေဆိုတဲ့ကတရားတော်နဲ့ပတ်သက်တဲ့မေးတွေကိုယ်ရင်နဲ့မမရှင်းတဲ့တရားတွေမေးတွေဟော
မိန်းကလို့ရှင်းလာတယ်သိလာတယ်ဒါပြည့်ကလုံးကောင်းတာဘာဖြစ်လို့မလုံးကောင်းတာလဲဘယ်ဟာကအပြည့်ရှိတာဘာဖြစ်လို့အပြည့်ရှိတာဘယ်ဟာကအပြည့်မရှိဘူးလားဘာကြောင့်အပြည့်မရှိတာလဲဘယ်ဟာကကုသိုလ်ကိုခေါ်တယ်ဘယ်ဟာအကုသိုလ်ကိုခေါ်တယ်လဲအဲ့ဒါကိုတွေ့ရင်လည်းနှလုံးထဲမှာတရားဓမ္မနဲ့ပတ်သက်တဲ့ရှင်းလင်းတာကိုမေးတာကိုမြတ်စွာဘုရားကမဟာပညာတောင်းတဲ့ဤကံပြပြတာကုသိုလ်ကိုခေါ်ပါလေအဲ့လိုမာပညာတော်တဲ့ဒီကပြုလာတော့ပေါင်းကြည့်လိုက်လို့ရှိရင်တန်ခါရီနဲ့တွေ့တဲ့အခါကုသိုလ်မာပြုရ။အဲ့လိုကုသိုလ်မျိုးတွေရအောင်ယူတတ်ပြီဆိုလို့ရှိရင်ဒါမှတ်တမ်းတရားပဲစန္ဒမုဏ္ဍာယူရမယ်ဥလိုလူဖြစ်ဖို့အရေးကြီးတယ်။ဟောကုသိုလ်ကိုရအောင်ယူတတ်မှနော်ကုသိုလ်ကိုရအောင်မယူတတ်လို့ရှိရင်မရဘူး။အတူတူလုံးကြလာခြင်းပဲလို့ကုသိုလ်မယူတတ်တဲ့လူတော့မရဘူး။အလုံးရှိရင်တော့ကုသိုလ်လုံးတာပဲ။ဒါပေမဲ့အကုသိုလ်တွေဖြစ်နေတဲ့ပုံစံတွေမရှိနိုင်ဘူး။ရှိနိုင်တယ်။အဲ့ဒါကြောင့်လို့ကုသိုလ်အကုသိုလ်ဆိုတာဘယ်မှာဖြစ်တာလို့ဆိုရင်ကိုယ်စိတ်ထဲမှာဖြစ်တယ်လို့မှတ်ထား။ကိုယ်စိတ်ထဲမှာဖြစ်တာကိုယ်စိတ်ကကြည်ညူပြီးကိုယ်စိတ်ကအဖြစ်ကင်းစင်နေဖို့လိုတယ်။ကုသိုလ်ဆိုတာအဖြစ်ကင်းပြီးတော့ကောင်းကင်းချမ်းသာပြည့်တတ်တဲ့သဘောတရားတဲ့။အဲ့ဒီသဘောတရားတွေမိမိရဲ့စိတ်ကနေလည်းမှဖြစ်ခဲ့လားဒါပဲကြည့်ရတယ်။ညာညာဖြစ်ပြီဆိုရင်ညာညာကုသိုလ်ရတယ်လို့ပြော။အဲ့လိုမဟုတ်ဘဲနဲ့သူကတော့စင်သိမ့်ယူတယ်၊သူကသိမ့်နေရတယ်၊သူကကုသိုလ်ရဉာဏ်ရတယ်လို့ဒီလိုပြောလို့မရဘူးမော။ဒီလိုပြောလို့မရဘူး။အဲ့တော့သစ္စာကုံနာမကုံနာနဲ့ဘာမှမဆိုင်ဘူး။ဝိယဝိစ္စကုသိုလ်ဆောင်တဲ့အတိုင်းပဲငေါ့သစ္စာထုတ်ပေးတဲ့လူတွေကုသိုလ်ရတာရှိသေးတယ်။ပါရတိရာတိပါရတိရာတိညဆိုတဲ့မြေကြီးနဲ့သူ့ရဲ့ကိုယ်စလေပုဒ္ဒရာဘုရင်တို့ပဲရှိပါရတိရာတိညမြေကြီးကသူကသရတရားပေါက်ပြီးတော့ရှင်ကုမာရကတော့တရားနာရလို့တတိထောင်းကုန်တထောင်းကုန်အလူတန်းလုပ်တယ်ဘာမှတော့မရှိဘူးပက်ဆန်သူကပေးအလူတန်းကိုဥဆောင်ပြီးတော့လုပ်တာဥဒ္ဒရာလုပ်တယ်သူကကိုယ်စလေမြင်းကြီးရဲ့အလူကိုစေရနာနဲ့စွမ်းအားနဲ့စိတ်ဆိုင်ပြီးတယူတတိတလေးတစားသူကလုပ်တယ်။မြင်းကြီးကတော့ပိဿံပဲထုတ်ပေးတယ်။ဟုတ်တယ်လား။ပိဿံကုံတာကတယောက်။ဝိယဝိသလုပ်ပေးတာကတယောက်နော်။ဝိယဝိသကုသိုလ်ကိုအချိန်မသေးနဲ့ပိဿံတရားမှမပါဘူးအဲ့ဒီဩဒရလူရင်းကမြင်းကြီးထုတ်ပေးတဲ့ငွေတစ်ထောင်နဲ့သူကအလူတန်းလုပ်တယ်။သိတဲ့အခါကျတော့အဲ့ဒီဝိယဝိဇ္ဇပဋ္ဌာန်တရားမှမဆိုင်ရတဲ့ဝိယဝိဇ္ဇသမားကတောင်ရင်းကနတ်ပြည်မှာသိမ့်မှန်ကြီးတဲ့နတ်သမီးတစ်ထောင်နဲ့အချမ်းရင်လေးနဲ့သွားဖြစ်တယ်။ဟိုငွေတစ်ထောင်ထုတ်ပေးတဲ့နေ့စဉ်နေ့စဉ်ငွေတစ်ထောင်ပုံပြီးတော့ထုတ်တဲ့အမှုတကာကြီးကဘယ်သွားရောက်လို့လဲ။ဒေဒီတကရလို့ဆိုတဲ့ပုဂ္ဂိုလ်ပင်ကြီးနာကသိမ့်မှန်ကြီးမှာတယောက်တည်းသွားဖြစ်တယ်။ချမ်းရလည်းမရှိဘူး၊ဒီညာနေပြီးသွားတဲ့သိမ့်မှန်ဟောင်းကြီးမှာသွားတယ်။ပတ်စံကုန်တယ်မကုန်တယ်လည်းဘာမှမဆိုင်ဘူး။အဲ့ဒါကြောင့်မလို့အလူတန်းလုပ်ပြီးဆိုရင်သိအရေးကြီးတယ်။သက်ကိစ္စံဇာတန်လေးကြီးကလေးစားသူရပဲစိတ်ကြီးကတော့စိတ်အားတက်တယ်ရောစိတ်ကိုပြင်ဆင်ပြီးတော့သူရမယ်သာဇာတန်လေးကြီးကိုတက်တဲ့သူရမယ်အာဂမနလေးကြီးကောဒီအကျိုးတရားဟာဘာသာရောက်လာမှာပဲလို့သိမြင်တဲ့အသိဉာဏ်နဲ့သူရမယ်ဒါကြောင့်လို့ကုသိုလ်ကောင်းမှုဆိုတာကိုယ်တိုင်လုပ်တတ်ရင်ကုသိုလ်ရတယ်စီးပွားရှာတတ်ရင်ပတ်စံရတယ်လို့ပဲကုသိုလ်ကောင်းမှုလုပ်တတ်လို့ရှိရင်ကုသိုလ်ကြီးအများကြီးရမယ်ပါလေမလုပ်တတ်လို့ရှိရင်တော့ကုသိုလ်ကနည်းတော့နိုင်တယ်အေးဒါကြောင့်လို့တရားချက်ကလူတော်စင်ပြိဿတို့ဒီဘဝမှာစန္ဒမုန်တိုင်းယူရပြီးကုသိုလ်လူများကိုအတူယူအားကြပါမိမိရဲ့ဘဝအသာဆင်းနိုင်အောင်ကိုယ်တိုင်ကိုယ်ရအကျင့်ကြံကြိုးကုန်အားထုတ်နိုင်ကြပါစေကုန်သတည်းသင်္ဒိတာကိုရအောင်သတ္တဝါများစွာသေယံကွာသံသာကြပါစေသတ္တဝါများစွာသာယေချံသာယေချံသုံးသာချံ
ါစေ။ဉာဏ်ကြပါစေ။မေတ္တာရေကြံ။မေတ္တာရေကြံ။သုံးကားဖြံ။သုံးကားဖြံ။ဉာဏ်ဉာဏ်ကြပါစေ။ဉာဏ်ဉာဏ်ကြပါစေ။သက်ရှိဉာဏ်မှာ။သက်ရှိဉာဏ်မှာ။သိချမ်းသာ။သိချမ်းသာ။ဘုရားသံဃာပြည့်ပါစေ။ဘုရားသံဃာပြည့်ပါစေ။သက်ရှိဉာဏ်မှာ။သက်ရှိဉာဏ်မှာ။သံဃာသိသံဃာဘုရားသံဃာပြည့်ပါစေဘုရားသံဃာပြည့်ပါစေဓမ္မောတရံဤဝိတဝါနဝိသာသဗ္ဗေသမုထတာအသရမရာတိတိဘောနိဗ္ဗာဏယံတုသာရောဓမ္မောတရံလောဘဒေါသမောဟစိတ်တောင့်တင်းကြောင့်ခြေတရားစင်းကိုဤဝိဒောဝန္တာရှင်ကြတောက်ကြရလာကြရကုန်သောကြောင့်ဝိသန္တဝိပူဇာညစ်လောကိလေသာအစေတောက်ဟူသည်များတို့သည်သမုဒ္ဒံသိကြပေတွင်ရေပတင်တကယ်သို့ပြင်စင်လွဲကြောင်းပင်မရအောင်ပဲကြောအကုန်သည်ဟောတူစစ်စစ်သည်သည်ဖြစ်ကြပါစေကုန်သည်အသရမရအိုခြင်းလည်းကွာနာခြင်းလည်းကင်းသိခြင်းနဲ့ရှင်းကြသောသီရိဝံကိလေသာဝုပုခတိကိဉ္ဇဉ်ယာအစဉ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုကိုအင်းပြုတော်သို့သာရဝတရားရှိခဲ့စိတ်ကောင်းဝိညာဉ်သူတော်စဉ်များတို့သည်ယတုပါရမီအစဉ်စဉ်မြင့်တယ်မြင့်၍မနှင့်ကုန်သည်ဆက်ရောက်တော်မူကြပါစေကုန်သတည်း